အလုံးမဲမင်္ဂလာပါရှင်။ Road to Federal Democracy YouTube Channel လေးမှာကြိုဆိုလိုက်ပါတယ်။အခုဖတ်ပြပေးမယ့်စာအုပ်လေးကတော့ဆရာမစပေးဖြူနှုတ်ရဲ့ရှိရှိတုန်းကကန့်ကောက်ပွင့်တွေဆိုတဲ့စာအုပ်လေးကိုအပိုင်းတင့်အနေနဲ့ဖတ်ပြပေးမှာဖြစ်ပါတယ်။ဖတ်သူသူစာတစောင်း2015နှစ်ဦးပိုင်းကထင်ပါတယ်။ပင်ကိုကဘာသာစကားအပေါ်စိတ်မညွတ်လို့အင်္ဂလိပ်လိုရေးသားထုတ်ဝေတဲ့ဝတ္ထုတို့ဝတ္ထုရှိတွေကိုမူရင်းအတိုင်းဖတ်ရမှာပြီးရှောင်ပြေးလေးရှိတဲ့ကျမစီဝတ္ထုတို့ပေါင်းချုပ်တော့ဆိုက်ဆိုင်မြမြရောက်လာခဲ့ပါလေဂျင်ဖာလဟိုင်ရီရဲ့အန်အဂတ်စတန်အတ်ပါအမမေမေကြီးကယူလာပေးတာပါဖတ်ပြအောင်ဖတ်ပါဖတ်တင်တယ်လို့လည်းကျမကိုတိုက်တွန်းပါတယ်တိတ်အံ့ဩစရာကောင်းတဲ့အမျိုးသမီးလူဘဝရဲ့ဟာလာဟင်းလင်းဖြစ်မှုကိုတကယ်အသေးစိတ်အသေးစိတ်ရေးပြတာများသိလှတယ်လို့ဂျန်ဖလဟရီကိုညွန့်တတ်တယ်။စာရေးတာကိုဒီဇိုင်းမတ်မတ်လုပ်မယ်ဆိုရက်နေလို့မဖြစ်ဘူးလို့ကျမကိုအမြဲပြောလေးရှိသူ။စေတနာစိတ်လည်းရှိသူမို့စာအုပ်ကိုယူထားလိုက်ပါတယ်။ဒါပေမဲ့တောင်လဲမြောင်းလဲနဲ့တော်တော်ကြာကြာမဖတ်မိပါဘူး။တွေ့တိုင်းလဲဖတ်ပြီးပြီလားမေးတဲ့အခါကျမကဟင်းအင်းပေါ့ဖက်စီခြင်းနဲ့ဖြူနှုတ်ကိုဖက်စီခြင်းနဲ့လို့ပဲအမကပြောမြဲလို့ပြောတာပဲဖတ်ပါမယ်ဂရိခန်နဲ့မဖတ်ဖြစ်ပြန်ဘူးဟောခိရဲ့အချစ်ရဲ့ကိုတီးဖြတ်ပြီးတဲ့အခါထုတ်ဝေသူမမဝိုင်းလက်အပ်ပြီးတဲ့အခါကျတော့ကျမမှာအလက်ချိန်တွေရှိလာပြီစာဖတ်မှပဲလို့စိတ်တကြော့လေတယ်အန်အခါစတန်အတ်ကိုကောက်ကင်တယ်တကယ်တကယ်ဖတ်လဲဖတ်မိရောကိုထိတ်တဲ့ဘာသာစကားတိဆောက်ပုံတွေတောင်မေ့လို့ဇက်ကောင်တွေရဲ့တက်ဝင်မှုနောက်ကိုမျောပါတော့တာပဲလှလိုက်တဲ့ဉာဏ်ပညာဒီအမျိုးသမီးဟာစာရေးဖို့ရာလူဖြစ်လာတယ်လို့ပဲရေးတက်လိုက်တာလို့တွေးရတယ်ပထမဆုံးအချိန်အနေနဲ့ငူရင်းစာအုပ်တအုပ်ကုံအောင်ဇွဲရှိရှိဖတ်လာလိုက်တာတပုတ်ပြီးတပုတ်ကျမစိတ်မှာညှိတယ်အထီးကိုက်ဆုံးတပုတ်ကတော့ဟဲဟီဗန်အမိရတဲ့ဝတ္ထုတူပါပဲဇက်ချောင်းပြောသူကသမီးလေးသူပြောပြသွားတဲ့ဇက်ချောင်းတစ်လျှောက်မှာအဓိကဇက်ကောင်ဖြစ်တဲ့သူ့မိခင်ဟာကြွနေတယ်။ချစ်ချင်းမြတ်တာဟာမျက်စိလေလမ်းမတတ်တဲ့ခံစားချက်တစ်မျိုးလား။ဇနီးမယားတစ်ယောက်ဟာတာဝန်ဝတ္တရားတွေရဲ့အပြင်ချစ်ချင်းမြတ်တာကိုကျင်နာမှုကိုရယူပိုင်ဆိုင်ခွင့်မရှိပေဘူးလား။ထွက်ပေါက်မရှိတဲ့နေရက်တွေဟာလူတစ်ယောက်ကိုဘလောက်တောင်ပိတ်လောင်စေမလဲ။ချစ်ချင်းတစ်စားတောင်သူ့ကဘာမှမရှိခဲ့ဘူးဆိုရင်လေဒီလိုနဲ့စာဖတ်သူကျမမှာဇက်ကောင်မိခင်မွန်ချက်တဲ့အခါလိုက်ပါမွန်ချက်သူလှုပ်ခတ်တဲ့အခါလိုက်ပါလှုပ်ခတ်လို့တရေရိပ်မျောပါလာလိုက်တာအဆုံးသက်မှာတော့ဟာကနေအဲ့ဒီခံစားမှုဟာရက်ပေါင်းတော်တော်ကြာတဲ့အထိပြောင်းမသွားဘူးစိတ်ထဲရှိရာဇက်လန်းတွေသဘောကျမိတဲ့ဇက်လန်းတွေဆိုမမဝိုင်းကိုပြန်ပြန်ပြောနေကြမှုဒီဇက်လန်းလေးကိုလည်းပြောပြမိပါတယ်တမန်ရိုးချဟုံးမနေတဲ့ဆက်ချောင်းတစ်ခုမို့အမကဘာသာပြန်ပါလားလို့ဆိုတယ်ဘာသာပြန်ဖို့ဆိုရင်ကျမလုံနိုင်မယ်မဟုတ်ဘူးကျမကဘာသာစကားအဲ့ဒီလောက်အားကောင်းတဲ့သူမဟုတ်ပြီးတော့သူ့အမှုပညာကိုပြန်ဆိုနိုင်ဖို့ရခက်မယ်ဒီလိုပဲတွေးတယ်အမကထပ်ပြောတယ်မိပါတဲ့ကျမခေါင်းခါရပြန်တယ်သူ့ဘဝင်းကျင်နဲ့ကို့ဘဝင်းကျင်မတူညီရဘူးဆက်ဆက်ဖန်တီးဖို့ရတက်နိုင်မှာမဟုတ်ဘူးနောက်ဆုံးတော့ဒီဝတ္ထုဖတ်ပြီးတဲ့နောက်ပိုင်းကြံခဲ့တဲ့အတွေးအစားနဲ့ပဲရေးချင်စိတ်ပေါ်လာတဲ့ပုံစံမျိုးကိုပဲကို့ဇက်ကောင်တွေနဲ့သာလွတ်လွတ်လပ်လပ်ရေးဖို့ဆုံးဖြတ်လိုက်တယ်။ဟဲဟီဘန်ကလို့သမီးလေးကနေပဲတဆင်ချင်းပြောပြသွားတဲ့ခင်းချင်းပုံကိုယူတယ်။ဟဲဟီဘန်မှာမထင်မရှားလောက်သာလို့ဆိုရမယ်ဓာတ်ပုံလေးတစ်ပုံကိုအဓိကနေရာစီဆွဲယူတယ်။ကျန်တာကတော့ဖတ်ခဲ့ဘူးသမျှတက်နိုင်သလောက်မေ့ထားပြီးဒီဝတ္ထုကိုဖန်တီးခဲ့ပါတယ်။စက်ကောင်တွေကိုစိတ်ထဲမှာတဲ့အဖန်ဖန်အသက်သွင်းချခင်းနေတော့ကျမစိတ်ကိုရန်ကုန်တက္ကသိုလ်ပတ်ဝန်းကျင်ကညှို့နေကြလို့ညှို့တယ်။အခါခါရောက်မြဲရောက်တယ်။ဒီလိုင်းလေးမှာသူတို့ရှောက်ခဲ့မှာပဲ။ဒီပတ်ဝန်းကျင်မှာတော့သူတို့ကျင်လည်ခဲ့မှာပဲ။စသဖြင့်စက်ကောင်တွေကိုပုံဖော်မြင်အောင်တယ်။ကျောင်းဝင်းနဲ့တယောက်တည်းတိတ်တိတ်ဆိတ်ဆိတ်ထိုင်နေခဲ့တဲ့နေ့ရက်တချို့ရှိဘူးတယ်။ဇက်ကောင်ကိုထားဖို့ရာစိတ်ကြိုက်အင်းလေးတအိမ်ရှာတွေ့တဲ့အခါအိမ်ရှင်ကိုခွင့်တောင်းပြီးခြံထဲကမြက်ပင်ပါမချံလိုက်ကြည့်တယ်ကြည်ခွင့်ရခဲ့တဲ့အတွက်လဲကြီးစုစကားဆိုရတယ်အိမ်ကိုရောက်ခါမှပဲ
ဇက်ကောင်လင်းဟာကျမရှိမှခုံပေါက်ပြေးလွှားနေတော့တယ်လို့ပဲ။ရပြီ။စရည်တော့မယ်လို့အဲ့ဒီအင်္ဂလိပ်စီကအပြန်မှာပဲမမဝိုင်းကိုပြောခဲ့တယ်။ဝတ္ထုရည်တော့ကျမကပဲခူးမျိုးနဲ့ကြောက်တန်းရွာကပန်းဖြိုးလက်တော်စခန်းမှာပန်းဖြိုးလက်စီကတော့အရှင်ပညောဘာသာနဲ့ပရာဟိတအဖွဲ့သားများရဲ့စေတနာရိပ်မှာတစ်ပင်တစ်တော်စိမ့်စိမ့်မြတ်မြတ်ရှိရာဝင်ကျင်မှာပဲခေါင်းစဉ်အတိအကျမပေးရသေးတဲ့ဝတ္ထုရှိကိုကျမစရေးခဲ့ပါတယ်ဒီဝတ္ထုရေးနေစဉ်တလျှောက်လုံးမှာကျမအပေါ်လွှမ်းမိုးမှုအရှိဆုံးကတော့သူ့အိမ်တင်ရဲ့ຫນွေဥကန့်ကောတခြင်းမှာပဲလူကျင်တဲ့စိတ်ခံစားမှုမျိုးမရမချင်းဒီတခြင်းတစ်ပုတ်တည်းကိုအဖန်တလဲလဲနားထောင်ခဲ့တယ်ကျမစိတ်မှာကန့်ကောရင်နှံ့ကိုရတယ်လင်းကိုရင်းနှီးရတယ်လင်းရဲ့မိမိဟာကျမစိတ်နှလုံးမှာခိုးနေတယ်သူတို့ပျော်ရွှင်မှုဟာကျမပျော်ရွှင်မှုပဲသူတို့နာကျင်မှုဟာကျမနာကျင်မှုပဲအသွေးဆုံနဲ့ခံစားမှုစုပ်ချက်ဟာစာလုံးတွေအဖြစ်ပြောင်းခဲ့ပါတော့တယ်ဝိထုကိုအဆုံးသတ်တော့ဇူလိုင်20နေ့စာရေးတဲ့တလျှောက်လုံးကျမကိုစူးမှုခဲ့တဲ့ဂန်းကောကိုအစွဲပြူပြီးရှေးရှေးတုန်းကဂန်းကောဝင်တွေ့လို့အမိပေးတယ်ရှင်ကမွေးတဲ့သားသမီးတိုင်းလှတယ်ထင်တဲ့မိဘလိုပဲကို့ဘာသာတော့ဒစိမ့်စိမ့်ကျင်းနေရတာပါပဲဖတ်သူဘက်မှာတော့လင်းကိုဘလို့မြင်ရမလဲလင်းရဲ့မိမိကိုဘလို့တွေ့ရလိမ့်မလဲမြင်ခွင့်တကားကဖတ်သူလက်မှာပါမူလကတော့ဒီဝတ္ထုမှာအမှားစားမပါပါဘူးဂျန်ဖာလဟာရီဤဟဲဟိဘန်ဝတ္ထုတို့မှရရှိသောစိတ်ကူးကွန်မျိုးမှုဖြင့်ဤဝတ္ထုကိုဖန်တီးပါသည်လို့သာဝန်ခံချက်ထည့်ထားတာပါပထမအကြိမ်တီးဖြတ်ပြီးတဲ့စာမူကိုအကျန်းဖတ်တဲ့အခါဆရာဦးဝင်းငင်းကစေကူကွန်မြူမှုဖြင့်ဆိုတဲ့စကားလုံးအစား inspiration လို့သာသုံးဖို့အကြံပေးပါတယ်။ဝန်ခံချက်ကိုချောအောင်ကျမပြန်ရေးလိုက်ပြန်ပါတယ်။အမှားစားဆိုတာခေါင်းထဲရေးရရိတ်တောင်မရှိသေးပါဘူး။ဝတ္ထုရှိကိုဒုတိယအကြိမ်တီးဖြတ်မှုပြီးတဲ့အခါမှာတော့မမဝိုင်းကဒီတအုပ်တော့အမှားစားရေးပါတဲ့။ဝန်ခံချက်အစားအမှားစားရေးပါတဲ့။ဘလို့ရေးဖြစ်တယ်ဆိုတာတော့ပြောပြဖို့လိုမယ်ထင်တယ်တဲ့။ဖယားဖယားအမှားစားဘလို့ရေးရမှာပါလဲ။မရေးတဲ့ပဲရေးလိုက်တဲ့အခါရေးစရာများဖြစ်နေမလားဝိထုသာတပုတ်ဆုံးအောင်ရေးစုရေးလိုက်ချင်ပါရဲ့အမစာ3-4မျက်နာတော့မရေးချင်ဘူးရဲ့တပတ်လောက်နေရရမလို့ညရေးရမလို့အချိန်ဆွဲပြီးတဲ့နောက်မှာတော့အမစာလို့အာနာပါနာအမြည်တက်ရမယ်ဖတ်သူတို့စားစောင်းကျမရေးခဲ့ပါပြီရှိရှိတုန်းကကန်းကောပွင့်တွေဟာကျမရဲ့ဝိထုရှိခီးမှာတတရမြောက်ခြေလမ်းမှာစိတ်ကူးစုပ်ချက်ကြရာကိုလွင်ပိုင်းလွင့်ပါရေးချေထားတဲ့ပကြီကားတစ်ချက်ပါဒီပကြီကားကနေဂန်ကောရင်နဲ့တစွန်းတစရလိုက်တယ်ဆိုရင်ပဲဝမ်းမြောက်လာပါပြီချစ်ခင်စွာစပယ်ဖြူမှု30/6/2015တွေ့လိမ့်မည်မျောလင့်မထားသောအချိန်မျောလင့်မထားသောနေရာတွင်မှဥဥကိုလင်းပြန်တွေ့ရသည်အော်ဥဥကိုပြန်တွေ့သည်ဟုသုံးရမသိဥဥမဟုတ်ဥဥနှင့်ပတ်သက်ဆက်နွယ်သောတစုံတရာဟုသုံးနှုန်းမှမှန်ပေမည်။လင်းသည်ဥဥနှင့်ဆုံရခြင်းမဟုတ်။ဥဥဤအရေးကိုသာဆုံရခြင်း။ထိုနည်းကပုံမှန်မဟုတ်ပါဘဲတနင်းကနွေလိုနေ့မျိုးတွင်လင်းတယောက်ပြကန်းသို့ရောက်နေရသည်။စင်စဲတနင်းကနွေသည်အနုပညာပြကန်းတာဝန်ခံလင်းဤအားလည်းရက်တနင်းလာတွင်စတင်မိပြပွဲရှိစေကားမူတနင်းကနွေ၌လင်းလာရောက်ကြီးကျယ်လိမ့်မည်ရှိ။စနေတွင်အားလည်းရက်ယူသည့်ခင်ဆန္ဒကစီစဉ်ပေးလိမ့်မည်သို့သောဒီတနင်းကနေကတော့ချွင်းချက်ဖြစ်ရသည်မိခင်နေမကောင်း၍ခင်ဆန္ဒတောင်ကြီးပြန်တော့ကြံရည်သောတာဝန်ဟူသည်။မှာလင်းထံသို့သာပုံချလာသည်စနေနေ့တွင်အဆုံးသတ်သည့်ဓာတ်ပုံပြပွဲကဓာတ်ပုံကားချက်များအားတနင်းကနေမနက်လာရောက်သိမ်းဆည်းချိန်လင်းရှိနေရမည်တနင်းလာတွင်စမိပကြီးပြပွဲအသည့်အတွက်တနင်းကနေနေကင်းကလေးကပကြီးကားများပို့ဆောင်နေရာချချိန်မှာလင်းရှိနေရမည်လင်းသည်အားလည်းရပြောက်၍ညူဆူခြင်းအလင်းမရှိခုတလောတော့အားလည်းချိန်မရှိလေရအောင်အလုရှုပ်နေရတာကိုပင်သဘောတကျဖြစ်နေသည်နှမှုဆိုသူသည်စိတ်ဒဏ်ရများအကြာကဘယ်တော့မှလွတ်မည်မဟုတ်လင်းသည်ကွန်ပျူတာဖန်သားပြင်ကိုငေးဆိုင်နေရာကတစ်ချက်ပြုံးလိုက်သည်နှုတ်ခမ်းတောက်စွန်းသာစက်ခနဲလောက်ခါယုံမျက်လုံးကမူမိုင်းမုံရိတ်နဲ့ကြံရည်သည်တော်ပြီဒီအကြောင်းတွေထပ်မတွေးနဲ့မတွေးပြရစေနဲ့လင်းဤအကြည့်သည်ကွန်ပျူတာမျက်နှာပြင်မှသည်ပြကန်းပတ်စီ၍ဤလင်းရှိနေရာအခန်းငယ်ဤမှန်တကားကိုထွင်းပေါက်လန့်ကြည့်လင်းပြကန်းကိုကောင်းစွာမြင်နိုင်ပါသည်
အစိမ်းရောင်တည့်ရွက်များဟုအမည်ပေးထားသည့်အနုပညာပြခန်းသည်ရန်ကုန်မြို့ဒဂုံမြို့နယ်တွင်တည်ရှိသောအသင့်အတင့်ကျယ်ဝန်းသောပြခန်းတစ်ခုဖြစ်သည်နန်းရန်လေးဘက်လေးတန်သာမကခန်းမအလဲတွင်ပါပကြီများဓာတ်ပုံများချိတ်ဆွဲပြသနိုင်ရန်တင်ဆက်မှုအနုပညာဖန်တီးမှုများပြုလုပ်နိုင်ရန်နေရာပေးထားသည့်ကျယ်ဝန်းသောခန်းမမျိုးဖြစ်သည်လင်းလင်းထင်ထင်မဟုတ်လာသောကြပြားဆန်သောမမိန်တမိန်အလင်းရောင်သည်ခမ်းမကိုလွှမ်းလေရဲ့ပြပွဲနည်းများတွင်တော့ပြကန်းတစ်ခုလုံး၌ညံ့ညောင်းသောအတီးတသက်ဂီတတန်တစားကလွှမ်းချုံထားမည်ပြင်ပရာသည့်ဥဒုဘလူရှိပါစေအခန်းထဲမှာတော့နေထိုင်ကောင်းယုံအေးမြသောဝင်းကျင်တစ်ခုဖြစ်နေမည်ဒီအနုပညာခမ်းမှာလင်းအလौစဝင်တော့2012ခုနှစ်နှစ်ကုန်ပိုင်းလောက်တဲ့နှစ်နှစ်ကျော်သုံးနှစ်နီးပါးကာလအတွင်းလင်းကိုအစွဲဆောင်နိုင်ဆုံးသောအရာမှာပကြီများဓာတ်ပုံများပြီးလင်ပြကန်းရှိရာခြံဝင်းတဲကတစ်ပင်ပန်းမှန်တို့ဤအလှတရားသာဖြစ်သည်အစိမ်းရောင်လွမ်းခြုံသောခြံမြင်ကွင်းသည်ဘတ်စကာတိုးစည်းကအလုတ်ထဲရောက်လာရသည့်လင်းအားအစင်အမောပြေစေသည်နှွေလဲနှွေအလျောက်မိုးလဲမိုးလျောက်ဆောင်းလဲဆောင်းအလျောက်ပန်းရောင်ဆုံးပွင့်ဖူးကတည့်ရွက်လေးများကအစစင်းစင်းမြတ်မြတ်လှရက်သောဝင်းကျင်ပြီပြကန်းအဝင်တွင်လဲတကားဤဘေးတစ်ဖက်တစ်ချက်၌ရေညှိစင်းရောင်စင်အိုးရှိရှိနှင့်စိုက်ပျိုးထားသည့်ပန်းအလှပင်တစ်ပင်စီချထားသည်မှန်တကားကိုတွန်းဖွင့်၍ဝင်ခဲ့လင်ကအနုပညာလွမ်းချုံသောကာယနှွေးထွေးသောအလုတ်ခွင်ကလင်းအားစီးကျူပေပြီအနုပညာပြကန်းဝင်တန်းဘဝကိုမမတ်မမောရွေးချယ်တော့ဖဖေးသည်ထုံးစံမပြတ်ပင်လင်းအားနားမလဲလင်းကိုနားလေသူမမေမေတယောက်သာဒီတစ်ချိန်တော့ဖဖေးကိုအလျှော့ပေးရန်စိုးစင်မျှစိတ်မကူတော်ပြီလေဖဖေးအကြိုက်အင်္ဂလိပ်စာနဲ့လင်းပွဲရခဲ့ပြီပဲနောက်ဆုံးတော့ဖဖေးသည်သူနှင့်ထက်တူထက်မြခေါင်းမာကျင်သောသမီးအားအလျှော့ပေးရသည်ဖဖေးဘဝအတွင်းမိသားစုဝင်အပေါ်ပထမဆုံးအချိန်အလျှော့ပေးခြင်းမြည်လေသလားညီတို့ဆိုစီဖဖေးသမီးလင်းမြရည်လွင်တယောက်ဖေဖေမလိုလားသောအနုပညာနှင့်နီးစပ်ရာနယ်မြေသို့ခြေချခွင့်ရလာသည်ငယ်အိမ်မက်၌ပကြီးဆရာဖြစ်ကျင်ခဲ့ပူသောလင်းသည်ပကြီးကားချက်များဓာတ်ပုံများအနုပညာတင်ဆက်မှုများနှင့်ထိတွေ့ခွင့်ရလာသည်ပကြီးဆွဲလိုစိတ်ကတော့ဘာကြောင့်မှမသိငယ်တော့ငါတော့မထက်တန်တော့ပြီဒီလိုဆိုဥဥအံ့ဩလေမလားလင်းသည်ပြီးခဲ့သည့်ညနေမှအစပြုကဥဥအကြောင်းအမတ်မတင်ခေါင်းထဲရောက်ရောက်လာပုံကိုသတိပြုမိနေသည်စင်စဲဥဥနှင့်ပတ်သက်သည့်အမတ်တရများအားအစဉ်တွေးတောအောက်မေ့နေတတ်သည်မဟုတ်အကြောင်းတိုက်ဆိုင်မှာခုတော့အကြောင်းတိုက်ဆိုင်လို့ပဲဆိုရမည်ပြီးခဲ့သည့်ညနေကမြင်တွေ့ခဲ့သောပုံရိပ်တို့ကိုလင်းခုထိမမေ့တိုက်ခန်းလေကားတဲ့များကိုတစ်ဖြက်ဖြက်နင်းကဆင်းလာခြင်းတော်ပိတ်သည့်တန်ပန်းတကားကိုဖွင့်ရန်ပြင်လိုက်ချိန်မှာပင်သူတို့နှင့်လင်းစုံရသည်အမျိုးသားတူကလေးမလေးတူကလေးမလေးသည်အမျိုးသား၏လက်ကိုစုပ်ကိုင်းကာလင်းအားစူးစမ်းကြည့်နှင့်မော့ကြည့်နေသည်အသက်ဘလောက်ပဲရှိအောင်မှာပါလဲအလွန်ဆုံးရှိလာမှ9နှစ်ကျော်6နှစ်ပေါ့မျက်လုံးလေးများကဝိုင်းဝိုင်းလဲလဲပခုံးမထီတထီသပင်ပြော့ပြော့ကလေးများကိုနှစ်ဖက်ခွဲစည်းထားသည်အသားဖြူဖြူပါဖောင်ဖောင်မှုမှုလင်းသည်ကိုကလက်ဦးနေသူမှုတန်ပန်းတကားတော်ကိုဖွင့်ဤပွားယူထားသောပွားယူထားသည့်တော့တူမို့ရုတ်ချီးမပွင့်သုံးချိန်လောက်ကြိုးစားယူရသည်မရေမရာတစ်ချက်ပြုံးပြမိသည်တကားပွင့်တော့လင်းအရင်ထွက်သည်သူတို့ဝင်ပြီးမှတော့ပိတ်ရန်ပင်လူတကိုစားပွင့်နေသည့်နေရာလက်မှကလေးမလေးကဥအောင်ဝင်သည်လီကားရင်ရောက်သည်နှင့်နောက်ကလိုက်ဝင်လာသောအမျိုးသားဥဥသမီးကိုချီဟုဆိုလိုက်သည်လေးတန်းမှာချွတ်ချွတ်နွဲ့နွဲ့ခုမချီလင်းခုပင်ခြေဆောင်တော့မလို့နှုတ်ခမ်းလေးကစူနှင့်နေသည်လင်းသည်တန်ပန်းတကားကိုကိုင်ကအတန်ကြာငင်းနေမိသည်ဥဥတဲ့ဒီအခေါ်ဝေါ်နဲ့ဝေးခဲ့တာဘလောက်ကြာပြီနီ10နှစ်လောက်ရှိရောမည်ထူထူသည်ဥဥလိုပင်ပင်ပင်ပပဖြစ်သည်အရက်ရှိရှိတူတူကက်ကက်ညှက်ထားသောသပင်ပုံစံလဲတူသည်တူမလေးဟုယူဆရသူအားညင်ညင်သာသာပြုံးပြလိုက်ပုံကလည်းတူသည်ဥဥထံမှရရှိပူသောအဖြူနှင့်မိခိုးရောရာအကွက်စင်မျိုးကိုပင်ရှက်လက်ရှိဝတ်ထားသည်လင်းငင်းနေစင်မှာပင်ကလေးကိုသူပွေ့ချီလိုက်သည်လင်းဤငေးချောင်ချောင်မျက်ဝန်းများထံတစ်ချက်လှမ်းကြည့်သည်ကလေးမလေးနှင့်ဆင်လာသောမျက်ဝန်းများထိုမျက်ဝန်းများ၌နားမလည်ဟန်အရေးအချို့ပေါ်ပေါက်လင်းလင်းအကြည့်လွှဲလိုက်ပါသည်နောက်လှေကားတစ်ချက်တစ်ဖြက်ဖြက်ခြေတံများအပြင်သို့တိုင်လွင့်ကျလာသောရေတံများတံပန်းတကားကိုအကျင့်ပါသောလက်များနှင့်အမှတ်မဲ့ပိတ်မိသည်
Xiao ni cha lan bo tu xiao ya di. Lin di kuna ta tai si le bian le ji mi di. Lin ni tai do akhan ga li lwa ma turu be lwa ma ni cha ba le. Klima li ne tu u u ha tu wiyi la da ma mo ho. Kimi ya kimi chang patta ya du di la. O nga ne ba sai lu le. Lin di kaun ti cha kha yan ga chi lan sat kha ya di. ညနေသည်တိမ်တိုက်များတရွေ့ရွေ့လွင့်ပါအယောင်ပြောင်းခြင်းနေအောင်ဖြောက်တော့ခြင်းနဲ့အတူကုံဆုံးခဲ့သည်ညသည်လည်းပုံမှန်လိုပင်ဆက်ရောက်လာခဲ့သည်စင်စစ်တော့ဒီညနေညချမ်းညရို့မှာလင်းအတွက်၆အိမ်မက်မှလွမြောက်ရန်အာယူစေအချိန်ကာလ၏အစိတ်အပိုင်းများသာဖြစ်သည်လင်း၏ညများစွာသည်အိတ်ခမ်းမိကိုလင်းထင်အောင်ဖွင့်ထားသည့်တိုင်အမောင်းလန်းသည့်ပမာရှိတတ်သည် အဲ့မကိုမုံတီတီအလာတရားဟုသူမှတ်ယူတော့ချက်ချင်းမြတ်တာသည်ဘာကြောင့်သူအားတွေ့ဝေခြင်းစေခါရောသည့်၆အိမ်မက်ကိုသာပေးခဲ့လေသနည်းလင်းသည်၆အိမ်မက်၌အခါခါလက်နိုးလာတတ်သည်နိုးတဝက်အိတ်တဝက်ဖြတ်တန်းခဲ့ရသောညများစွာဒီရက်ပိုင်းမှာတော့စိတ်ကိုအားအားမပြေသောနီလန်းသည်အမောင်းတွင်းမှလင်းအားကဲတင်ခဲ့သည်လုံးလုံးလွန်မြောက်ပြီးတော့မဆူနိုင်ယခင်ယခင်နှင့်စာလင်တော့ အတောင်နှစ်ဖက်ကိုအနှင်းငယ်လှုပ်နိုင်ပြီးလှုပ်ခက်စပြူသောအတောင်ပံတစုံနှင့်ငှက်ငယ်သည်လောင်အိမ်ကိုငဲကြည့်လျက်လောင်အိမ်တကားကိုလောင်အိမ်တကားပွင့်နေခဲ့ပြီသို့တော်မဖွင့်သေးတွေ့ဝေခြင်းကဘာကတညက်နေခြင်းမှာပင်ဥဥကိုတတိယဆရာအကြောင်းကဖန်၏ကလေးမလေးနှင့်သူ့ဥဥကိုမြင်အောင်ပြန်တော့လင်းဤဥဥသည်အတွေးပါပဲမတွေးပါပဲခေါင်းထဲရောက်ရောက်လာသည်ရှင်ပြုံးသောဂိယုနာပြည့်သောမျက်နာသည် စိတ်အမောင်းကဘာမှာလွတ်လပ်စလင်းအားပြုံးလာစေသည်ထိုအပြုံးသည်အိမ်မက်သို့တိုင်မြဲလေသည်နနက်ဦးတွင်လင်းရှင်လန်းစွာနိုးထလာသည်နောက်ပြကန်းသို့ရောက်လာသည်ညင်းညူသောအာယုံဟောင်းရံခအာယုံဟောင်းရံခစူးမိုးသည်မှအပစိတ်မှပေါ်ပါလျက်ဝေဝေဝါးဝါးတွေးချိန်နေရလေအောင်ကိုကိုကိုခိုင်းထားသောအလုံများစွာကလည်းလင်းအားဆောင်စားလျက်ဓက်ပုံကားချက်များဖြုတ်သိမ်းပြီးနောက် ကြည်ကားချက်များနေရာချလင်းကြည်ကြက်မီလိုအပ်လင်းကူမီပြပွဲအတွက်မီဒီယာအပါအဝင်ဖိတ်ကြားနေကြဧည့်သည်များထံအီးမေးပို့ရမည်ပြကန်းရှိရာခြံဝတွင်ဗီနိုင်းအသစ်ချိတ်ရမည်အစားအစာကျွေးမွေးခြင်းအတွက်အနံမထားတော်လဲလိုအပ်လင်းအစဉ်သိမ့်ရှိနေရန်ပြင်ဆင်ထားရမည်ဒေးဂီတာပိုင်းတို့အခြားအသေးစိတ်စီမံစရာလဲမရှာအစိမ်းရောင်တည့်ရွတ်များအနုပညာပြကန်းသည်စိတ်နှစ်ကိုကပ်ဆပြုသည့်လင်းအားခြင်းနှင့်အားရရှိနေပေမ
ုံးဖွင့်ကပြကန်းအတွင်သို့လမ်းဝင်လိုက်ပါသည်မင်းကအထီဓာတ်ပုံပြပွဲအဖြစ်ရှိနေသောပြကန်းသည်မနှပြန်ဆိုလင်းပကြီးပြပွဲအဖြစ်အတွင်ပြောင်းတော်မူပြပွဲအမိကຫນွေနှောင်းမုတ်တုံဦး2015ခုနှစ်မေလနောက်ဆုံးပတ်၌9ရက်တနင်္ဂနွေပြုလုပ်မည့်ပကြီးပြပွဲသည်တကူတော့ပြပွဲတော့မဟုတ်ပကြီးဆရာ9ဦးပါဝင်ပေသည်ပကြီးကားချက်တို့သည်နိုင်ရန်လေးဘက်အောက်ခြေနှင့်ကျန်းပြင်ထိဆက်ရာမှသူ့နေရာနှင့်သူထက်လျက်သာရှိနေသည်ဘယ်နေရာတွင်ဘယ်ကားချိန်မီစသဖြင့်ပြပွဲစီစဉ်သူနှင့်စောစောကပင်လင်းတို့တိုင်ပင်ပြီးစီးခဲ့သည်လင်းအပါဝင်ပြကန်းဝင်တန်းများ၏ထုံးစံမှာပြပွဲစီစဉ်သူပြင်ဆင်လိုသမျှဥစွာနားထောင်မီနောက်အကြဉျံပံ့ပိုးဖို့လိုအပ်လင်ပံ့ပိုးမီပကြီးကဓာတ်ပုံတို့ကိုခြုံကြည့်ကဘဲတစ်ခုကိုဘဲနေရာတွင်ချိတ်ဆွဲလိုက်မီစသဖြင့်တွေးဆစီစဉ်နိုင်ခြင်းကတော့အလုတ်ခွင်ကတင် जा ပေးလိုက်တာဖြစ်သလိုလင်းတို့ကို၌ကအနုပညာအပေါ်အာယုံဝင်စားတာလည်းပါပေမီလင်းသည်တက်သားခုန်တန်းထက်ဝင်ထိုင်ကရှေ့ဘက်နံရံတစ်လျှောက်ဝင်တန်းလူငယ်လေးပကြီးကချိတ်ဆွဲပုံကိုလှမ်းကြည့်နေသည်ဖြူသောနံရံထက်အစိမ့်လွင်လွင်ပကြီးကားချက်နေရာယူလိုက်ပုံမှာလင်းဤအမြင်တွင်ရှုမဆုံတော်တန်းညွညွ့လေပြင်းစိမ့်စိမ့်ထိုဝင်းကျင်သည်လင်းနှင့်စိမ့်သောဝင်းကျင်သို့သောစိမ့်မြမြဝင်းကျင်တစ်ခုကတော့လင်းနှင့်ကျွမ်းဝင်ပါပေသည်ရန်ကုန်တက္ကသိုလ်လေရန်ကုန်တက္ကသိုလ်ဝင်းကျင်တွင်ငယ်ဘဝဖြစ်တန်းခဲ့ရသောလင်းအတွက်အစိမ့်ရောင်မှာအညို့နိုင်ဆုံးသောအရာမြက်ပင်စိမ့်စိမ့်လေးတွေကိုလင်းသိချစ်တာပဲဆိုတော့မမီကရင်လိုက်တာပြီးတော့ယူမလေးဆိုလားလင်းသည်မမေကိုမြင်အောင်တော့ဖွားဖွားပြုံးမိသည်မင်းညနေကမမေထံသူဖုံးဆက်သေးသည်တားမိနှစ်ယောက်ထုံးစံတိုင်းစကားလက်ဆုံးပြောမကုန်သလိုအကြောင်းအရာများစွာတောင်းစင်ရည်မရပြောမိသည်အထူးသဖြင့်တော့လင်းကပြောသူမမေကနားထောင်သူမမေလင်းနဲ့တလဲလာနေပါဦးလားအခုအန်တီကြီးကြီးအခန်းမှာကီတီနဲ့လင်းနဲ့နှစ်ယောက်တည်းဆိုတော့လေတခါတလေပြင်းသားပဲပြီးတော့မမေရှိရင်လင်းဟင်းကောင်းကောင်းစားရမှာအများကြီးတော့မဟုတ်ပါဘူးတစ်နှစ်လောက်ပေါ့နော်မမေရဲ့သမီးဖေဖေ
မမေကိုပြောမှာပေါ့အိုးဖေဖေနဲ့နေတဲ့နှစ်ကလင်းနဲ့မမေနေရတဲ့နှစ်တဲ့ပုံများတယ်လို့ပြောလိုက်တမီးပြောမလားမမေခေါ်ပေးမယ်လေမမေလေးတန်းမှာချစ်ခင်ရိတ်နဲ့ရှင်လျက်မပြောပါဘူးဟုရဲလျက်ပင်ရှော့ချရသည်မမေကိုဖေဖေတယောက်တည်းအပိုင်စီးထားလို့ရမလားရန်ကုန်လဲလာရအောင်မှာပေါ့လင်းရှိတာပဲဒါဖြင့်တမီးကိုလည်းမော်လမြန်ပြန်ခဲ့လို့တမီးဖေဖေပြောမှာပေါ့ဟဲ့အင်းလင်းရန်ကုန်မှာပဲပြောတယ်စင်စစ်မော်လမြန်ဒီလင်းမွေးဖွားရစာတိမြေသို့တော့ရန်ကုန်ကတော့လင်းကြီးပင်ရင်ကျက်ခဲ့ရမြေပါလင်းချစ်တော့တက်ရှိတက်မဲ့များစွာရှိရမြေပါထိုမြေကိုလောလောဆယ်တော့ဆက်ခွာနိုင်စွမ်းမရှိသည်အထူးသဖြင့်ဖေဖေအရေးအောက်နေစဉ်ရက်ဆက်ကျဉ်ကျက်စွာနေထိုင်ရန်လင်းအဆင်သင့်မဖြစ်သည်မိမိသည်အဖြေတိပြီးသားမိကုန်းတစ်ခုပမာအိမ်ပြန်လာမလားဆိုသည့်စကားကိုဘယ်တော့မှမဆိုသမီးစိတ်ကိုနားလည်လာတဲ့မမီခုံးချပြီးမှပင်မမီကိုပြောစရာစရာစကားတစ်ခုကြံရည်ကြောင်းလင်းတတိရတော့သည်ဖုံးပြန်ခေါ်ရန်လက်ရွယ်သည်နောက်တော့စိတ်ကူးပြောင်းသည်မခေါ်တော့ပါဘူးမပြောတော့ပါဘူးဦးကိုထူးထူးဆန်းဆန်းတတိရနေကြောင်းလင်းဆိုမိလင်မမီဘယ်သို့တုံ့ပြန်မည်လဲလင်းမသိချေဆန္နာဘယ်တော့ပြန်လာမတဲ့လဲမမလင်းလင်းသည်သူ့ကိုကြောပေးကပကြီကားချိတ်ဆွဲနေသောကြော်ဥထံလန့်ကြည့်သည်ပကြီကားမှာသူ့ကိုနဲ့အနှင်းငယ်ကွယ်လျက်မြင်ရသမျှတော့ဒီပကြီသည်လည်းအစိမ်းရောင်ရောသောပကြီပါပဲမတိသေးဘူးကျော်ဦးရဲ့သူ့အမေတော့နေကောင်းပြီတဲ့တရက်နှစ်ရက်နေရင်ပြန်ဆင်းလာမယ်ထင်တာပဲဘာရောအစူငေါက်လေးတွေမကြားရတာကြတော့တရိယာနေတယ်ပေါ့သိချင်ကိုဘသာမေးပါတော့လားခင်ဆန္ဒပေါ်တန်ရောစင်ကြီးတလောက်ရှေ့တလန်းမြမတိုးဝင်တော့ကျော်ဦးကရှက်ရဲရဲနေပြီသည်မမေးရပါဘူးဘာလို့ဆက်တုံးဆိုဘလို့ပြောမလဲတတိယလို့ပေါ့ကဲဟာပြန်လာရင်ကျွန်တော်တတ်မှာပေါ့မဆက်ရတာဘာမှမဖြစ်ဘူးပြန်လာလို့စကားမပြောတော့ရင်ကျွန်တော်တည်မှာလင်းသည်ကျော်ဦးဤမျက်နှာဘေးကိုမမြင်ရစေကမူချစ်ချင်းနဲ့ရောသောအကြောက်တရားခုနေမိရိုးရိုးစင်စင်မျက်နှာရိပ်ကိုမြင်အောင်ကပြုံးရယ်မိသည်ကဲလာဟိနောက်တကားကျော်ဦးသည်အရေရောသောစကားတန်နဲ့ပကြီကားအထက်ထဲမှပကြီတစ်ချက်ကိုယူကခောက်လီကားပေါ်တက်ရန်ပြင်သည်လင်းဤအကြည့်သည်စောစောကမှချိတ်ပြီးသောပကြီကားစီရောက်သည်ဂျက်စင်မျက်ခင်းပြင်လူရိပ်အချို့ဟင်းတိလိုက်တာဒီပုံကိုတိလိုက်တာထိုင်နေရမှလင်းရုပ်ကနဲ့ရုပ်ကနဲ့ထသည်ပကြီကားအနည်းသို့ခက်တက်တက်ချင်းကဲ့သည်မမလင်းဘာဖြစ်လို့လဲနေရာပြောင်းချင်လို့လားမဟုတ်ပါဘူးကျော်ဦးရဲ့လောက်ပါမင်းလောက်ဆရာရှိတာလို့လင်းသည်နယံဖြူပေါ်လက်ထောက်ကပကြီကားကိုအနီးကပ်မော့ကြည့်နေသည်မျက်လုံးများဝိုင်းလျက်နှုတ်ခမ်းများပွင့်ဟလျက်အခန်းတနေရာမှာရှိနေသောပြပွဲစီစဉ်သူဤဖုံးပြောတန်ကိုပင်ကြော်တော့မြောင်သူ့နှလုံးခုန်တန်မှာတဒိတ်ဒိတ်တိုးလျက်လက်ဝါးပြင်သည်နယံအေးမက်များ၌တင်းတင်းကြပ်ကြပ်ထိကပ်မိနေသည်လက်ချောင်းထိတ်များမှာတစုံတရာအာယူသလိုလက်ဝါးပြင်သည်အနှင်းငယ်ခုံးကနေသည်ပကြီကားချက်ထဲမှာတော့ဂျက်ဆင်ဖျားချောင်းရှိမျက်ခင်းပြင်ပေါ်ထိုင်နေကြသောသားအမိနှစ်ဦးတမီးလေးကတော့မိခင်ရင်ခွင်ထဲခေါင်းတိုးရင်မောလျက်မိခင်သည်တိမ်တိမ်မွေ့မွေ့ပြုံးလျက်တမီးလေး၏ခေါင်းကိုလက်ဝါးဖြင့်အသာအုပ်ထားသည်လင်းသည်ပကြီကားမျက်နှာပြင်အားလက်နှင့်ထိကိုင်မိတော်မလို့ရှိပြီးကမှလက်ကိုယုတ်လိုက်သည်ခက်ဆဆဆုပ်လာသောလက်သည်ပွင့်ဟစဲဖြစ်သောနှုတ်ခမ်းကိုအုပ်မိသည်မျက်ဝန်းများသည်ပကြီကားထက်စူးဆိုင်စေဂျက်စင်ထက်ကကောင်းကင်သည်အပြာကြီးကြီးဖြစ်သည်တိမ်တို့သည်ဖြူဖြူဆုပ်ဆုပ်ဖြစ်သည်ဘီဘီကတစ်ပင်တို့သည်စိမ့်စိမ့်မြတ်မြတ်ဝင်လူစဲနေ၏နေအောင်ရောင်ချီဖြော့ဖြော့သည်သားအမိနှစ်ဦးအပေါ်သို့ဖျားနေသည်နှစ်ဦးစလုံးစည်းစာရောင်တောက်သောအပြုံးအရည်နှင့်ဟင့်အင်းပကြီကားထဲမှာလူနှစ်ဦးမကပါဘူးသုံးဦးပါမြခင်ပြင်ထက်ကသားမိနှစ်ဦးပဲအတိအကျဆိုရလင်တမီးလေးနဲ့မလန်မကန်းမှာအရေးတခုထိုးဖျားကြလျက်အတိအကျသတိပြုကြည့်လင်တော့လက်နှစ်ဖက်ကိုပင့်ထားသောကင်မရာကင်ထားသောအမျိုးသားတဦး၏အရေးဖြစ်ကြောင်းသိနိုင်သည်အဲ့ဒါဦးဦးလေးဦးဦးအရေးလေးအတိတ်တစ်ချိန်ကမမီနှင့်လင်းအားဥဥရိုက်ပေးခဲ့ဘူးသောဓာတ်ပုံတစ်ပုံလင်းကောင်းစွာမှတ်မိသောဓာတ်ပုံတစ်ပုံသည်ပကြီကားအဖြစ်သို့ဘယ်သို့ဘယ်ပုံရောက်လာပါသနည်းဥဥကိုယ်တိုင်ဒီပကြီကိုဆွဲခဲ့သလားမဖြစ်နိုင်ပါဥဥသည်ပကြီပညာကိုဓာတ်ပုံပညာလောက်စိတ်ဝင်တစားရှိသူမဟုတ်ပါလင်းသေးသလောက်ဥဥသည်လည်းမြမပြည်တွင်မရှိပါသို့ဆိုလင်းဒီပကြီကားဘလူများပေါပေါက်လာရပါသနည်းလင်းသည်ပကြီကားအားငင်းမြဲငင်းလျက်မျက်ရည်ရစ်သောအမြင်၌ပကြီကားချက်သည်၎င်းပကြီကားချက်တဲကလူပုံသွင်းနှင့်အရေးတို့သည်၎င်းတစစဝေဝါးခဲ့ရပြီသည်2001ຫນွေဦးမှအစပြုသည်ဖေဖေမေမေနှင့်မမအုံတို့သာရှိခဲ့သောကဘာငယ်လေးတို့ဥဥစတင်ရောက်လာခြင်းသည်ဒုတိယလမ်းစာမေးပွဲဖြစ်ပြီးစနေ့ရက်များတဲကတရက်ဖြစ်ကြောင်းလင်းကောင်းစွာမှတ်မိပါသည်
လွန်ခဲ့သောဆယ်လေးနှစ်ဝန်းကျင်ကိုပြင်မြင်ရောင်းလင်းအချို့ပုံရိပ်များသည်လင်းဤစိတ်၌မှွန်ဝါးပြီးဖြစ်ကအချို့မှာမူကွက်၍ထင်ရှားစေကလေးတယောက်၏မှတ်ဉာဏ်သည်စိတ်ဝင်တစားရှိရာအလိုရှိရာကိုသာတိမ်မတ်တက်လေသလားလင်းမသိပါဦးအကြောင်းပြန်တွေးလင်းလင်းမှတ်မိသမျှသည်စီကားစင်ကားမဟုတ်သို့သောထူးထူးသောအပိုင်းအစတို့ကိုဆက်လိုက်လင်ကဦးဦးဆိုသောလူတယောက်၏ပုံတွင်ကပြင်လာတော့သည် ဦးဦးနှင့်လင်းတို့အကြားကဆက်နွယ်မှုမှာရုပ်လုံးပေါ်လာတော့သည်ထိုစဉ်ကလင်း၏အသက်မှာ၈နှစ်ပြည့်ပြီးစဖြစ်သည်လောကကိုစူးစမ်းလျက်အိမ်နှင့်ကျောင်းဝင်းကျင်ကိုချစ်ခင်တွင်မဲ့သောအရွယ်တွင်ဦးဦးနှင့်စဆောင်ရသည်ကလေးအရွယ်သာဖြစ်တော်လဲဟိုနေရာဆက်ဆက်ဒီနေရာဆက်ဆက်ပါလို့သောဇယိုက်မရှိခဲ့လင်မောင်နှမမရှိသူမှုအနေနီးသောသစိမ့်အပေါ်ခင်တွယ်တတ်သောစိတ်အခြေခံမရှိခဲ့လင်လင်းသည်
တွန်းတဝင်ရှိခဲ့မည်မဟုတ်ခုတော့လင်းတို့တွေသည်ကံအကြောင်းကဖန်တီးပေးလိုက်သည့်ပမာစုံကြရသည်ဥဥနှင့်စတင်ခင်မင်းပတ်သက်ရတော့လင်းတို့မိသားစုရန်ကုန်တက္ကသိုလ်နယ်မြေသို့ပြောင်းရွှေ့ရောက်ရှိခဲ့တာတစ်နှစ်နီးပါးရှိခဲ့ပြီဖဖေးအတွက်ဆိုလင်းရန်ကုန်တက္ကသိုလ်အင်္ဂလိပ်စာဌာနမှတစ်နှစ်နီးပါးတာဝန်ထမ်းဆောင်ပြီးချိန်လင်းအတွက်တော့ရန်ကုန်မြေနှင့်နေသားတကျရှိလာချိန်ဖဖေးရန်ကုန်တက္ကသိုလ်ပြောင်းရွှေ့သည့်နောက်မမေနဲ့အတူလိုက်ပါရစဉ်ကမူနေရာသစ်မို့လင်းမပြောပိုက်ပေကျောင်းသည်အတန်းသည်တငယ်ချင်းသည်အရာရာသည်သူ့အတွက်အသက်သာသည်လင်းသည်မော်လမြိုင်တက္ကသိုလ်မှဖေဖေတာဝန်ကျခြင်းမွေးဖွားခဲ့သူဖြစ်ပေသည်ကြီးပင်းရာကတော့စစ်တွေတက္ကသိုလ်နယ်မြေဖြစ်သည်စစ်တွေမှာပင်ပထမတန်းအထိကျောင်းနေခဲ့ရသည်ငယ်တငယ်ချင်းကစားပေါ်ကစားကက်များကိုခွဲခွာချမ်းသာရမည်ဆိုတော့ကလေးတံမဲ့ဝမ်းနဲ့မဆုံးချေဖေဖေပြောင်းရွှေ့ရာတလျှောက်လိုက်ပါမည်မိမိကတော့လင်းကိုနှစ်သိမ့်တတ်သည်ရန်ကုန်မှာလည်းလင်းပျော်သွားမှာပါတဲ့အုံမကိုလည်းခေါ်သွားမှာပဲတဲ့မမအောင်လိုက်ပြီဆိုတာတစ်ခုနဲ့ပင်နောက်ပိုင်းမမေတို့ပစ္စည်းသိမ်းခိုက်ညညူဆူဆူမပြောတတ်တော့ဘီမမအောင်သည်လင်းဤအထင်းဖြစ်သည်လင်းထက်လေးနှစ်ကျော်ကြီးသည်အသက်၁၂နှစ်လောက်ရှိပြီမော်လမြိုင်ကမိအမေဖဖေးအမေဖွားဖွားတို့ထည့်ပေးလိုက်တာကြောင့်လင်းတငယ်တန်းမတက်မီကလေးကအတူနေလာရသည်အထင်းအပြင်ကစားပေါ်လည်းဖြစ်နေသည်မမအောင်သည်အသားဖြူဖြူမျက်နှာဝိုင်းဝိုင်းလူကလည်းခက်လုံလုံမို့အလိုလိုပင်ချစ်စရာကောင်းနေတတ်သူလင်းကိုလည်းညီမလေးပမာဂရုစိုက်တတ်သူလင်းသည်စိုးတေသောကလေးတစ်ယောက်မဟုတ်တော့လေစိတ်မထင်လင်းအကျင့်ဆိုးကလေးများပေါ်တတ်ရာမမအောင်လိုတီးခန့်စိတ်ရှည်သူမှုသာအနေမြဲတော့သည်မိမိသည်မမအောင်ကိုတမိနှင့်မချားချစ်သူဖြစ်ပေသည်လင်းချောင်းသွားချိန်တွင်မမအောင်သည်မိမိကူပေါ်လောင်ဘက်ဖြစ်ရသည်မိမိသည်မမအောင်ကိုအလုံများစွာခိုင်းလိမ့်မရှိသို့တော်မမအောင်ကတော့အလွန်အလိုက်သည့်သူတို့နဲ့လင်းဤအချစ်တော်မိမိလူယုံတော်ဖြစ်သောမမအောင်သည်မော်လမြိုင်ပြန်ရန်မလိုဘဲလင်းတို့နှင့်အတူရန်ကုန်သို့လိုက်လာရသည်ဖဖေးအတွက်ရသောအိမ်မှာလင်းနှင့်တခန်းတည်းနေချရသည်ရန်ကုန်တက္ကသိုလ်နှင့်မလန်းမကန်းမှရှိသောတက္ကသိုလ်စာတိုက်အမှတ်နှင့်အခြေခံပညာမူလာရန်ကြောင့်ကမာရွတ်တို့နှင့်မလန်းမကန်းမှရှိသောအိမ်သည်ချစ်စရာတစ်ထက်တိုက်နေနေလေးဖြစ်သည်အုတ်ကျုံမိုးနှင့်ဖြစ်သည်ခြံကအသည့်အထင်ကျယ်ဝန်းသည်ရခင်နေခဲ့သောဆရာမဤလက်ရပန်းပင်အချို့ကျန်ရခဲ့သောချမ်းမြေသည်လင်းတို့ရောက်ဆမှာပင်စိမ့်ဆူလှပလျက်ရှိသည်တစ်ပင်ကြီးငယ်များလည်းရှိမြေပင်ကျယ်လည်းရှိသောပန်းစုံပွင့်သောချမ်းသည်များမကြမီပင်လင်းအားဆ၍ညို့တော်သည်လင်းသည်နေအိမ်တစ်၌မိမိပစ္စည်းများနေသားတကျပြင်ဆင်စေနေရက်များမှာပင်ချမ်းထဲမမောနိုင်မပန်းနိုင်ဆော့တော်သည်ကျောင်းဖွင့်ရန်နှစ်ပတ်ကျော်လိုသေးသောကာလကျူရှင်လဲတက်ရံမလို့စားချိန်အိတ်ချိန်မှအပကစားခွင့်အပြည့်အဝရသည်နေရာတစ်သည်လင်းနှင့်တသားတည်းဖြစ်ဆပြုခဲ့ပြီးနောက်ចောင်းဖွင့်တော့လဲចောင်းတစ်မှာလင်းပျော်တက်လာခဲ့သည်တငယ်ချင်းအစ်စ်အချို့ရလာသည်သူတို့သည်လင်းဤအိမ်နီးနာချင်းများတော့မဟုတ်အိမ်နီးချင်းဆရာဆရာမအိမ်များတွင်လင်းနှင့်တက်တူရွယ်တူကလေးငယ်မရှိလင်းကိုထဲ့မတွက်လင်းအငယ်ဆုံးသောကလေးမှ၆တန်းចောင်းသူဖြစ်သည်လင်းသည်တငယ်ချင်းတို့နှင့်ចောင်းချိန်မှသာတွေ့ရသည်ဒီအထဲကလှမ်းလမ်းမှနေသောတက်တက်ကိုအချစ်ဆုံးဖြစ်ရသည်ငယ်ရွယ်သလောက်စိတ်အပြောင်းလဲမြန်သောအရွယ်မှုလင်းသည်တငယ်ချင်းသစ်နှင့်ပြောကကျောင်းဟောင်းကိုလည်းလွမ်းမနေတတ်တော့ပေစာသင်နှင့်တစ်နှစ်တာသည်တရွေ့ရွေ့ပင်ကုံဆုံးခဲ့သည်ຫນွေဦးဆိုက်ရောက်လာသည်ကျောင်းပင်းရက်စပြီးမှကလေးများပျော်ပိုက်သောຫນွေဦးရသည်လင်းချစ်သောຫນွေဦးရသည်ဆော်ကစားရန်ပန်းပွင့်လေးများတရွက်လေးများပေါ်ပေါ်များများရသည်မြေပြင်က၆တွတ်တွေ့မှစိတ်လိုလင်း
ထိုင်ချကဇေယောင်တန်းကစားနိုင်သည်ပြည်တဲ့လိုက်တိုင်းစော်နိုင်သည်လင်းဤကစားနည်းများတွင်ကြာဘူးနာဝစော်ကစားဘူးသောကစားနည်းများလည်းပါသည်စိတ်ကူးပေါ့ရာကစားသောကစားနည်းများလည်းပါသည်ရံဖန်ရံခါတော့မမအောင်သည်သူကစားပေါ်မမအောင်မမေကိုအလုတ်ကူလင်တော့လင်းမာသာကစားရတော့သည်ဦးဦးကိုစားတွေ့ရသောနေ့ကလည်းလင်းတယောက်တည်းခြံထဲရှိနေခြင်းဖြစ်ပါသည်ညနေဆောင်တော့မီနေအောင်ချီသည်ခြံထဲသို့ခက်ရိပ်ရိပ်ဖြာကြလျက်ရှိသည်သို့တော်မဆူးရှချေနှင်းစီပွင့်များပေါ်မှရွက်လာပင်များပေါ်မှဂမုံးပင်များပေါ်မှနေအောင်ထိုးဖြာ၍ကြနေပုံသည်လင်းဤစိတ်ကိုအလိုလိုရှင်မြူးလာစေသည်လင်းသည်အစိမ်းရင်းရဲ့ရွက်လာရွက်တွင်နေအောင်တင်နေပုံကိုသဘောကျနေသည်နေအောင်အကွက်ကလေးကိုလက်နှင့်တို့ထီလိုက်သည်အစိမ်းမှာဆိုလျက်အစိမ်းနှင့်အဝါအပြောင်အပြောင်ရောနေသောရွက်လာရွက်ကတော့အဝါကလည်းပိုဝါလျက်အစိမ်းကလည်းပိုစိမ်းလျက်ရှိရှိသွဲသွဲရွက်လာများမဝိုင်းမရှိရွက်လာများအိမ်ဖျားစင်တွင်နှင်းစီတစ္ဆာမေမြုစသည့်ပန်းများနှင့်ရောဆက်ကမေမေဝေးနေအောင်ထိုးတတ်သောရွက်လာများဖြစ်လေသည်ရွက်လာပင်များနဘေးကဂမုံအိုး၌ပန်းပွင့်ဖြူဖြူနှစ်ပွင့်ထိုးထွက်ပွင့်နေသည်မေမေမခူးသေးဘူးလားမသိဒီလိုကမုံပန်းဖြူဖြူနီနီများနှင်းစီရောင်စုံတို့ကိုတော့ဖျားတင်ရန်မမေသုံးတတ်သည်မို့လင်းရောင်ရွေးပင်မကူလေးနာရီပန်းဟုခေါ်သောအဖြူရောင်ပန်းနုရောင်ခရမ်းရောင်ပန်းရောင်စုံများအခြားအခြားသောအမည်မပြောတတ်သည့်ຫນွယ်ပန်းပွင့်အသေးများကိုတော့မမေအလစ်မှာလင်းခူးယူတတ်သည်ຫນွေမိုးတစ်ပြိုင်နှစ်ပြိုင်ကြခိုင်မြေပြင်တစ်လျှောက်ကွက်တီကွက်ကြားပေါ်ထွက်စပြုသောမြက်ပင်များကိုတော့လွတ်လပ်စွာထိနိုင်သည်လင်းသည်ကမုံပွင့်မှသည်အာယုံပြောင်းကခြံနောက်ဘက်သို့လွင့်ကနေပြေးလာသည်ငှက်ပြောပင်ပြိုတို့သည်ရေကန်နှင့်မလန်းမကန်းမှစိမ့်စိမ့်မြတ်မြတ်ရှိနေကြသည်လက်လန်းမိညာငှက်ပြောဘက်အသေးကိုစုပ်ယူရန်ကြိုးစားတော်လဲမအောင်မြင်အဝစ်လန်းနေသောမမအုံဝင်ပါတော့မှတထောင်ခန့်ရှိသည့်ငှက်ပြောဘက်တစ်ခုလက်ထဲရောက်တော်သည်လူကြီးများလုပ်ပုံအတိုင်းမမအုံကကတော့ချိုးချိုးပေးလိုက်သည်လင်းဘာလုပ်တော့မည်ကိုကောင်းစွာသိပေသည်လင်းသည်ငှပြောဘက်ကတော့နှင့်အင်းရှိသူခုံဆွဆွရှောက်လာသည်တင်းရင်ပင်ကိုဖြတ်သည်တရဲပင်ကိုဖြတ်သည်အပင်တို့သည်မြင့်မားရိပ်မိုးလျက်မိဖို့ကိုဖြတ်တော့မမေဟင်းချက်နေပုံကိုမြင်ရသည်တန်စကားအကွက်အကွက်ကြားကမမေကိုမြင်သည်မမေသည်လင်းကိုမတွေ့မမေပါချက်နေလည်းမသိဘူးဟုဆဆဆူဆူတွေးလိုက်သေးသောအတွေ့တစမှာမြေပင်ပေါ်ငုတ်တုတ်ထိုင်လျက်မြက်ပင်အဖျားအနာပန်းရောင်စုံပွင့်အချို့၊နွယ်ရွက်အချို့ကိုငှက်ပြောပတ်ခွက်ထဲထည့်ခိုက်မိရော့စပြုလေသည်။ပန်းစုံအရွက်စုံရလင်တော့မြေပြန့်အပြန့်ကျဲကျဲတို့လာမည်။ပန်းစုံအရွက်စုံကိုမြေပြင်ပေါ်မှာမှောက်ချမည်။ငှက်ပြောပတ်ကိုခင်းမည်။ပြီးလင်တော့ပန်းပွင့်များမြက်များအရွက်များကိုစိတ်ကူးပေါက်ရာနေရာချမည်။ငှက်ပြောပတ်စိမ့်စိမ့်တဲ့မြက်စိမ့်ရောင်စုံပန်းပွင့်များဖတ်ဖူးရောင်နွေရွက်တို့ရောနှောရှိနေပုံသည်လင်းဤမျက်စီထဲကြည်ကောင်းလှပေသည်အရွက်ပန်းပွင့်တို့ကိုခိုးနေရဒီနေရအခါခါရွှေ့သည်ဒါသည်လင်းဤကစားနည်းတစ်မျိုးဒီကစားနည်းမှာလင်းတဦးတည်းဤစိတ်ကြိုက်ကစားနည်းဖြစ်သည်အရွက်ပန်းပွင့်အယောင်ဆုံးလေးသဘောကျလေးဖြစ်သည်တခါတလေတော့ရန်ကုန်တက္ကသိုလ်ဝင်းထဲရောက်ရင်တွေ့ရသည့်ရွက်မြက်ပင်တို့ကိုယူလာခြင်းသည်မိမိသည်လင်းကိုရဲမောတမ်းမြင်ရမည်ကစားနည်းတွင်နမည်မရှိချေလင်းသည်ငှက်ပြောဘက်ကတော့ကိုယူကပြေတို့အိတ်ခန်းရှိမျက်နှာစာမြေပြင်သို့ရောက်လာ၏ထို့နောက်ငှက်ပြောဘက်ကိုဖြန့်ကားခင်းကားစိတ်ကြိုက်ပင်တော်သည်တစ်ချိန်နေရာချပြီးနောက်တစ်ချိန်ပုံစံပြောင်းတော့ပန်းရောင်စုံတို့ကိုအလဲဘဟုမှမျက်နှစ်တည့်ရွက်တို့ကိုတောင်စွန်းများမှနေရာချမိသည်အင်းဒါအလှဆုံးပဲပြီးခဲ့သည့်စောင်းရသည်ကမှတက္ကသိုလ်ဝင်းထဲကလင်းခေါ်လာကမွေးထားသောခွေးကလေးရံလုံးသည်လင်း၏အနီးတွင်တဤဤပြူနေသည်ဒီမှာပင်ခြံတကားဝကခေါင်းလောင်းလုတ်တံကိုလင်းကြရပြီသည်ခြံတကားမှာတန်ပန်းတကားဖြစ်သည်တိတ်မမြင်လူတရက်နှီးပါမြင့်သည့်ပုံနေရိပ်စီယိုးနှင့်တန်းတူဖြစ်သည်အတွင်းတွင်တော့ခတ်မထားကက်လန့်လေးတစ်ခုသာခံ၍ပိတ်ထားပါသည်အိမ်သူအိမ်သားများဆိုလင်တော့လက်နိုင်ရှူကဖွင့်တတ်ကြသည်ဧည့်သည်များကတော့ခေါင်းလောင်းလုတ်ကအတန်ပြုတတ်ကြပြီသည်ခြံဝတွင်အမျိုးသားတဦးရက်လျက်ရှိသည်ဖဖေးဧည့်သည်လားရံဖန်ရံခါတော့ចောင်းသားတို့သည်ဖဖေးထံစာဆွေးနွေးရန်ရောက်လာတတ်သည်ဖဖေးဌာနကဆရာအချို့လည်းအလဲလာတတ်ကြသည်ဘယ်သူနဲ့တွေ့ချင်လို့လဲဟုပြောနေကြလို့ပြောကခြံဝတို့လင်းလျှောက်လာပါသည်မက်မွန်မွန်တန့်တို့အိမ်လာခမညာထိုသူသည်တန်ပန်းကွက်အကြားမှာပင်လင်းအားခပ်ပြုံးပြုံးငုတ်ကြည့်လျက်ရှိသည်လင်းသည်ဇဝေဇဝဟန်နှင့်မျက်မှောင်လေးကျုပ်ကဧည့်သည်ကိုမော့ကြည့်နေသည်ဒီလူကိုလင်းတကားမှမပင်တွေ့စဘူးဟုတ်တယ်ဘာလို့လဲကျွန်တော်မက်မွန်မွန်တက်နဲ့တွေ့ချင်လို့ပါခင်ဗျာချစ်စနိုးပြောတန်ဟုလင်းနားမလဲ
ပြုံပြုံမြမြပြောပုံကိုလည်းနားမလည်ချေသူ့ကိုနောက်နေတာပဲဟုစိတ်တို့ခြေဆောင်ခြင်းသည်သို့သောဧည့်သည်မေးလျင်ရင်ကြီးကြီးစကားပြန်ရမည်ဟုမမိအမာကိုတတိယကဘယ်သူလို့ပြောရမလဲဟုဆက်မိလိုက်ပါသည်ဗမော်ကမတ်တင်ကီမော်ရဲ့မောင်လေးလို့ပြောပေးပါသမီးသမီးမဟုတ်ဘူးလင်းနဲ့မီလင်းလို့ခေါ်တယ်ဦးဦးဟုနောင်သောအခါလင်းချစ်ခင်တွဲတွဲစွာခေါ်ဆိုမိထိုလူသည်အတန်ထွက်အောင်ပင်ရေမောနေသည်လင်းသည်ထိုရေပုံကိုပင်မြက်ခုံးတွန့်ချိုးလျက်စောင့်ကြည့်နေသည်စိုးပေလေဟုစိတ်လိုလည်းရရှိတိုင်းဦးဦးခေါ်တတ်ခဲ့တာစတွေ့ပုံတွေ့နည်းကြောင့်ပါပဲအဲ့ဒီနေ့ကလင်းတို့၏အပြန်အလှန်စကားသံများကိုမမေနဆွနှပြားကြားခဲ့လေသလားဒိုဒီမဟုတ်လင်းကိုခေါ်ရန်အင်ရှိထွက်လာသည်လားတေချာစွာမမတ်မိပေထိုသူရေတံမဆုံးမီမှာပင်ဘယ်သူလဲလင်းဟုမေးမြန်းတဲ့နဲ့အတူခြံတကားအနီးမမေရောက်လာတာတော့မှတ်မိနေသည်ကျွန်တော်ကဗမော်ကမတ်တင်ကြီးမော်ရဲ့မောင်လေးပါခင်ဗျာနိုင်မင်းကြီးပါအမကတော့ကျွန်တော်ကိုမှတ်မိမှာမဟုတ်ဘူးကျွန်တော်တို့အတန်းငငယ်မှာပဲအမပြောင်းသွားတာဆိုတော့ဩတင်ကြီးတင်ကြီးမောင်လေးပေါ့ဒါနဲ့တင်ကြီးတယောက်ကနေကောင်းရဲ့လားလာလေးမောင်လေးဝင်မိမိအပြုံးမှာလှိုင်နေသည်ကြောင်းရင်ဆိုရင်တံပန်းတကားကိုလှက်ဖွင့်လိုက်သည်ဧည့်သည်ဝင်သားအောင်ကိုကိုနောက်သို့ယူပေးလိုက်ပါသည်ထူးထူးသည်ခြံထဲလမ်းဝင်လာသည်မိမိအနီးပေကက်ကက်ရက်ကမော့ကြည့်နေစေဖြစ်သောလင်းကိုပြုံးပြလိုက်သည်နေကောင်းပါတယ်အမအခုတော့မမကဂျပန်မှာပါအမမဲအိမ်အောင်ကြနေပါတယ်အမနဲ့လည်းအဆက်အသွယ်ပြတ်နေတယ်ပြောတယ်အခုတော့ပညာတော်တင်ရောက်လာတဲ့တငယ်ချင်းတယောက်စီကလိမ့်စာရလို့ကျွန်တော်ကိုသွားလိုက်ပါအောင်ဆိုလို့လာရတာမိမိသည်ခြံဝင်းတကားကိုစေပိတ်ကစကားတပြောပြောနဲ့အိမ်ဘက်သို့ဥဆောင်ခေါ်ယူသွားပါသည်နောက်မှမယောင်မလဲပါလာသောလင်းကိုလက်တွဲခေါ်ယူလိုက်သည်လင်းသည်ငပြောရွက်ပကြီးကားကိုတတိမရတော့ဧည့်သည်ကသာစိတ်ဝင်စားနေသည်လင်းဤတသက်တွင်မိမိထံဧည့်သည်လာပုံကိုတိတ်မတွေ့စဘူးမန္တလေးမှနေသောမိမိတငယ်ချင်းအန်ဒီဂျီဂျီတယောက်သာလာတတ်သည်များသောအားဖြင့်လာသမျှဧည့်သည်တို့သည်ဖေဖေဧည့်သည်သာမိမိသည်စကားလက်ဆမပြတ်ပြောရင်ဧည့်သည်ဘက်တစ်ချက်လဲကလင်းကိုခတ်တူတူပင်မိတ်ဆက်ပေးလိုက်ပါသည်ဒါအမသမီးလေးလေလင်းမြရည်လွင်တဲ့တအိမ်လုံးကတော့လင်းလိုပဲခေါ်ကြတယ်ဧည့်သည်ကရေမောလိုက်ပြန်သည်ပြောပါလေဗျာသူ့ကိုသမီးခေါ်လို့သူ့နာမည်လင်းတဲ့လင်းသည်သူ့ကိုတိုင်နေသည်ထင်ကခြေတစ်ချက်ဆောင်းလိုက်သည်ပင်ဆောင်းဆောင်းငဲကြည့်လိုက်ပါသည်လင်းဤမျက်နာမှာရန်လိုသောမျက်နာသူ့အပေါ်တွေ့လင်းတွေ့ခြင်းချစ်ခင်ပုံပြသောသစင်းကတော့ပြုံးမြဲပြုံးလျက်နောင်တွင်ဥဥနှင့်စားတွေ့သည့်နေ့အကြောင်းပြန်တွေ့တိုင်းငပြောဘက်ပကြီးကားအားတညက်နေခင်းလုံးတညလုံးလုံးမိရော့ထားရိတ်ခဲ့သည်ကို၎င်းဥဥရှိရာဧကန်တဝိုက်တွင်သာရောင်းလဲလဲလုံနေမိခြင်းကို၎င်းမှတ်မှတ်ရရရှိရလေသည်မမအောင်ဘာလဲလင်းရဲ့ပြောမမအောင်မှာဥဥရှိလားရှိသားပဲမမအောင်ဥဥကိုမမအောင်ချစ်လားချစ်ပါဦးဥဥအဲဥဥလို့တော့မခေါ်ဘူးဥလေးလို့ခေါ်တယ်ဘယ်ချစ်မလဲမူးမူးနေတာပဲခုတော့သေးပြီလေလင်းသည်စက်ကူဖြူပေါ်တွင်ခဲတံဖြင့်မိန်ကလေးရုပ်ပုံတစ်ပုံဆိတ်ရှည်လက်ရှည်ဆွဲနေရကမမအုံကိုမောကြည့်လိုက်ပါသည်သေးပြီဆိုသောစကားကိုလင်းနားလည်စားပြူပြီးဘယ်တော့မှမတွေ့ရတော့တာကိုခေါ်တာပဲဟုနားလည်သလိုဘာသာပြန်တတ်ပြီးမမအုံတွင်အမေမရှိတော့ချေငင်းစင်ကပင်ဆုံးမခဲ့သည်ဆို၏ဖခင်မနောက်အိမ်အောင်ထူထောင်ခဲ့ပြီမို့ခွားဤလက်ထဲမှသည်နောက်ဆုံးတော့လင်းတို့နှင့်ရေဆက်ဆုံလာရသည်လင်းမှလည်းအခုဥဥရပြီအင်းအဲ့ဒီဥဥကလင်းကိုတော်တော်ချစ်တာပဲတူမအရင်လေးကြလို့ဟင်လင်းကဥဥတူမပါမမအောင်ကရဲနေသည်ဒီစကားကိုတော့လင်းယူသားစွာပြောခြင်းမျှတာသည်တလဆိုသောအချိန်အတွင်းအိမ်သို့ဥဥရံဖန်ရံခါရောက်တတ်သည်မေမေနဲ့ရောဖေဖေနဲ့ပါယင်းဤသောလင်းကိုစိတ်ရှည်ပေါင်းတင်သောဥဥဟာအမျိုးဆွေတဥဥပါပဲဟုလင်းထင်နေသည်ဖေဖေထက်ရောမမေထက်ပါငဲသောဥဥသည်မမေလိုလင်းလိုပင်အသားဖြူသူဖြစ်သည်အရက်ကခက်ရှိရှိပိန်သွဲတော့ခက်ကိုင်းကိုင်းထင်ရသည်သို့တော်ဥဥကခက်မမက်လမ်းလျှောက်တတ်သည်ညနေသားချီသည်အဲ့ဒီဥဥကစိုးသူနေတူတယ်ဟုမမအောင်ပြောတတ်လေသည်ဥဥသည်ရောက်ရောက်ချင်းနေပါပင်မိသားစုတစုလုံးနဲ့ယင်းဤတော့သည်အိမ်ထမင်းဟင်းကောင်းနဲ့ကြုံကြိုက်သည်ဆိုကမမေကညစာထမင်းဝင်စားပါဆိုသည်ဥဥသည်အာနာဟန်နဲ့ညင်း၏ဖေဖေပါဝင်ခေါ်တော့မှထမင်းစပွဲသို့ရောက်တော်သည်ချမောင်နှင့်ငါရောနှောချက်ကမမေအကြိုက်ပင်စိမ့်ခတ်သည့်ဟင်းကိုတော့လင်းမမိသည်ကြံသည့်ဟင်းနှက်ခွက်ကိုတော့မမတ်မိပင်စိမ့်အနံ့အရသာကိုဥဥလဲကြိုက်ပုံရသည်ခေါင်းမပေါ်ဇရန်စားသောဥဥကိုမြင်တော့ထမင်းစားနေသောလင်းပင်ထမင်းတစုံနှစ်စုံလောက်အပိုစားလိုက်လေသည်ထမင်းစားချိန်အပြီးဧကန်းမှနေရာယူကစကားဝိုင်းပွဲကြတော့လင်းနဲ့ဥဥကတင့်မြတ်ခဲ့ပြီလင်းတို့အိမ်ကဥဥပြန်တော့လမ်းမီးပင်လင်းနေပြီခြံဝအထိမမီလိုက်ဖို့တော့လင်းမှာကတ်လိုက်လာသည်တွေးစတော့ကလို့မျက်နာထပ်ပုတ်ပုတ်မဟုတ်တော့ပြုံးပြုံးရွှင်ရွှင်နောက်လဲလာပါကွယ်ရန်ကုန်မှာအမျိုးမရှိဘူးဆိုပေမဲ့အမားတို့အိမ်ကိုအမျိုးအိမ်လိုသဘောထားပေါ့နော်
ဟုမမီးကခြံတကားဖွင့်ရင်းဆိုသည်လာခဲ့တော့ဦးဦးဟုလင်းကအကြမကန်ဖိတ်လိုက်သည်ဦးဦးကရင်မောနေတာဦးဦးသည်လှည့်တန်းတွင်အဆောင်နေသည်မန္တလေးမှာကြောက်တက်ခဲ့သည်ဟုမမီးပြောပြသည်ဤပညာလို့ဆိုတာပဲခုလဲရန်ကုန်မှာတင်တန်းတက်နေတဲ့အလုပ်ဝင်မတဲ့တနေ့နေ့နိုင်ငံသားသွားမလို့ဟုမမီးကဆိုပြန်သည်နိုင်ငံသားဆိုတာဘယ်မှာရှိလေတည်းလဲမော်လမြိုင်လိုစစ်တွေလိုဝေးဝေးသွားရအောင်မလားလင်းမသိတတ်ချေလင်းသည်စာရွက်ပကြီကားချက်စီအာယုံပြောင်းပြန်သည်မင်းကလေးဤသဘင်များကိုနှစ်ဖက်ခွဲစည်းပုံရေးလိုက်သည်ပခုံးကြော်ကြော်မင်းကလေးရုပ်ဆွဲတိုင်းမမေကိုသူမြင်အောင်ရေးဆွဲတတ်သည်လင်းဤပကြီထဲကမင်းကလေးတို့သည်အရက်ရှိရှိခန္ဓာကိုယ်တွေလျားလျားဖြစ်သည်ကိုနေဟန်လှသည်မျက်နာတွေသည်နှုတ်ခမ်းမျက်လုံးလှပသည်သဘင်ရှိရှိဖြစ်သည်အပြင်ဘက်ကလင်းဤမမေသည်လင်းဆွဲတတ်သောပကြီများထဲကမင်းကလေးများထက်အပုံကြီးလှသည်လှသည်ဟုလင်းထင်ပေသည်လင်းတငယ်ချင်းတသက်ကတော့မမီလှတယ်မဟုတ်လားတဲ့သည်စသဖြင့်စနောက်တတ်တဲ့သူ့ဖေဖေကရဲတတ်တဲ့လင်းမှာတော့မမေကလှတယ်နော်ဟုဖေဖေအားတစ်ချိန်ပင်မပြောစဘူးလင်းတို့သားဖသည်အချို့သားဖများလိုတင်းရင်တင်းမရှိလာချေလင်းနစ်သားမဟုတ်မမေနစ်လည်းရင်းနှီးချစ်ခင်စွာရေရေမောမောနေတာမျိုးလင်းတစ်ချိန်ပင်မမြင်စဘူးဖေဖေသည်ကြောင်းချိန်မှအပကြံအားလက်ချိန်များကိုစာကြည့်ကမ်းမှသာကုံဆုံးတတ်သည်ခုတလောဘာသာပြန်တာပါလုပ်နေတာဟုမိမိကပြောပြသည်ဖေဖေဘာသာပြန်နေသောအင်္ဂလိပ်စာအုပ်များကိုလင်းတွေ့ဘူးသည်လင်းတို့ထက်ပိုအချစ်ခံရပုံရသောစာအုပ်ထူထူများမမအောင်ရောင်စုံခဲတံယူပေးပါမမအောင်သည်ခဲတံကက်ကိုလမ်းယူလိုက်သည်အညူရောင်အနီရောင်အစိမ်းရောင်အဝါရောင်စသည့်ခဲတံလေးများသည်ခဲတံကက်တွင်လဲလျောင်းလျက်ရှိလေသည်။ဘာအယောင်လဲလင်အစိမ်းရောင်အစိမ်းရောင်ကဘာကိုချဲဖို့လဲ။ကောင်းဝင်လေကောင်းမလေးရဲ့ကောင်းဝင်ကိုအစိမ်းရောင်ချဲမလို့လေ။အပြာလေးချဲပါလားလင်ရဲ့အပြာကလှကလှနဲ့အစိမ်းပါဆိုဟုလင်းခက်ဆက်ဆက်ပြောတော့မှလက်ထဲသို့ခဲတံစိမ်းကမ်းပေးသည်။အပြင်ကမိမိသည်ကောင်းဝင်မဝေလင်းဤပကြီကားတဲကကောင်းမလေးကတော့ကောင်းဝင်အစိမ်းဝတ်ထားသည်။လင်းသည်ကောင်းဝင်ကိုစိတ်ရှည်လက်ရှည်စည်းရှည်သည်။ပေါ်ဝါအဝါရောင်ခြုံပေးသည်။ရွက်လာပင်ကလိုအစိမ့်နဲ့အဝါသပင်လေးချီလျက်နှုတ်ခမ်းနီနီလေးဆိုးလျက်နှင်းစီပိုင်းတပွင့်ပန်ပေးလျက်ပကြီကိုလက်ဆတ်တတ်တော့မိမိကိုပြရန်တတိယသည်မိမိသည်လင်းမီတို့ဆွဲထားစေကမူတိတ်လာတာပဲငါသမီးလေးတိတ်တော်တာပဲဟုပြောလိမ့်မည်ဖေဖေကတော့ထိုးထိုးပြောမည်မဟုတ်အဲပြဖို့လဲလင်းစိတ်မကူလင်းပကြီဆွဲလိုစိတ်ရှိပုံကိုဖေဖေနည်းနည်းမှမကြိုက်ချေမိယာသည်ပကြီတင်တန်းသို့တက်တက်နဲ့အတူလိုက်တက်ရန်ကြိုးစားတော့ကအဆူခံရသည်ဖေဖေကိုရှိန်တော့မိမိလဲဝင်မပြောတာနောက်ဆုံးတော့ဖေဖေဝယ်ပြီးတော့အင်္ဂလိပ်ပုံပြင်စာအုပ်ထဲကရုပ်ပုံလေးများမိမိဝယ်တတ်သည့်ရွှေသွေးထဲကကတွန်းပုံလေးများကိုပင်တထထဲတူအောင်လိုက်ဆွဲရလေသည်လင်းသည်မမအုံကိုချိတ်ထားသောလက်ကိုဖြုတ်ကာကြောင်းဝင်းတကားစီပြေးထွက်လာသည်လင်းမပြေးနဲ့ချော်လဲမယ်ဟုအော်တန်နဲ့အတူမမအုံပြေးလိုက်လာပုံကိုတစ်ချက်လှည့်ကြည့်သည်သို့တော့အပြေးကိုမူမရဲ့အောင်စင်းကြည့်သောလူအုပ်သည်ကျောင်းဝင်းအတွင်း၌ကြံရစ်ခဲ့သည်လင်းလန်းပေါ်ရောက်ပြီးအိမ်အပြန်လန်းသို့ကစုံဆိုင်ပြင်းရင်ပြေးရန်ပြင်သည်အိမ်နှစ်ကျောင်းသည်တိတ်မဝေးသို့သောဝေးသည်ဟုထင်နေသည်အိမ်ရောက်ချင်လာပြီးလင်းရဲ့နေပါအောင်ဆိုမမအုံသည်မောဟိုက်တန်နှင့်အတူအနီးသို့ရောက်လာသည်ပြေးနေရမှရက်ကလင်းခြေဆောင်လိုက်ပါသည်မမအုံကနှေးတာကိုလင်းအိမ်မြန်မြန်ရောက်ချင်ပြီးတူတူသွားမယ်လင်းရဲ့တော်ကြမမအုံမမကြီးကစူမာပေါ့ပြီးရောမြန်မြန်တော့လျှောက်မမြန်လင်းပြေးမှာပဲလင်းဤမျက်လုံးလေးများသည်တက်လက်လက်တောက်လျက်နှုတ်ခမ်းလေးများတွင်အပြုံးထင်လျက်ခြေလမ်းများမှာအလိုလိုနေရင်းမြောက်ကြွကြွပထမရပြီလီဒုတိယတန်းမှာပထမရခဲ့ပြီလီစင်စစ်ပထမစုဆိုတာနဲ့လင်းနဲ့မစိမ်တငယ်တန်းမှာဆကပထမဆွဲခဲ့သူပင်သို့တော်ဒီတစ်နှစ်တော့ရန်ကုန်ပြောင်းစားနှစ်မဟုတ်လားစာတော်သူများ၍မေမေပင်လင်းအားဒီမြမြောင်းလင့်မထားခဲ့ချေခုတော့လင်းပထမရပြီဒီတရင်ကိုမမိတန်အပြေးပြောချင်သည်ပြီးလင်တော့ဖေဖေကိုပြောပြချင်သည်စာချက်နေလင်အတန်ထွက်အမားပြင်ပေးသည်မှအပမမိလိုဝင်မပါတတ်တော့ဖေဖေသည်လင်းစာမိမြတော်ချောင်းပင်ကောင်းစွာသိပုံမရပေမမအောင်မမြန်လျှောက်ပါဆိုလင်းရဲ့ရောက်တော့မှာပဲရှေ့မှာချံကိုတော်မြင်နေရပြီလေလင်းသည်မမအောင်ကိုတင်းတင်းဆုပ်ကတက်ကတော်ဝင်တန်းအိမ်ဝင်းများကိုခတ်တွတ်ဖြတ်သည်လမ်းဤဘဲဘက်တောင်ချိုးမရောက်မီနောက်ဆုံးတွေ့ရသည့်ချမ်းမှာလင်းတို့ချမ်းဖြစ်သည်အုတ်ကျမိုးသောအိမ်နီနီတဝိုက်ပန်းပင်တစ်ပင်ပေါ်များ၍အစိမ်းရောင်လွမ်းနေပုံမှာမြင်သူတိုင်းလဲပြန်ငေးရတတ်လေသည်ချမ်းတကားကိုလင်းဥဆောင်တွန်းဖွင့်လိုက်သည်ခေါင်းလောင်းကိုခေါင်းလောင်းကတချွင်ချွင်မြည်သည်ရန်လုံးသည်လင်းကိုမြင်သည်နှင့်အမီးလေးနှံ့ကပြေးလာသည်ငါပထမရတဲ့တိလားဟုရန်လုံးကိုငုံကိုင်းကပြောတော့ချမ်းတကားစိတ်ပိတ်နေသည့်မမအောင်ကရဲသည်
လင်းသောမျက်စိဖြင့်ချမ်းရှိတဝိုက်လင်းဖြန့်ကြည့်လိုက်သည်ပန်းဦးများပန်းပင်များအကြားရံဖန်ရံခါတွေ့ရတတ်သည့်မေမေမရှိဖနှက်ချွတ်ကလှမ်းတက်တော့ရောက်ရောက်ချင်းတွေ့ရသည့်ဧကန်းမှလည်းမေမေမရှိအိမ်ဧကန်းသည်တိမ်လုံးကိုတက်တက်ရရထားတတ်သည့်မေမေလက်ရနှင့်လှမြဲလှလျက်နနက်တွင်မှအစ်စ်ထိုးထားပုံရသောနှင်းစီတပွင့်သည်ဖန်ပန်းဦးရှိတဲ့တွင်ငြိမ်လျက်သမင်းစားကန်းတောင်တွင်ချထားသောအချုပ်ဆက်ကုံ၌မေမေမရှိမိဖို့ထဲမှကောမိဖို့ခန်းတွင်တော့ချက်ပြုတ်ပြီးစားဟင်းအိုးမှအနံ့သာလှိုင်လျက်မေမေမရှိချေဟင်းမေမေဖယ်သွားလဲမသိဘူးမမအောင်တပြက်စီတစ်ချောင်းကောက်ကင်ကတပြက်လဲရန်ပြင်နေသည့်မမအောင်ကမသိဘူးလေဟုခတ်တူတူဆိုသည်ထမင်းစားကန်းဘေးပြင်းမှခြံထဲလှမ်းကြည့်တော့လဲမေမေအရေးမတွေ့ရေချိုးကန်းဘက်စီလျှောက်လာတော့မှရေတန်ကြားရသည်ရေချိုးနေတာမေမေဖြစ်မှာပေါ့မေမေသည်နေ့လယ်စားထမင်းဟင်းချက်ပြီးမှရေချိုးလေးရှိတတ်သူဖြစ်ပေသည်ဖေဖေကိုအရင်ပြောမှပဲဟုရေရွတ်ခါစာကြည့်ကန်းအနီးသို့လင်းချင်းကပ်လာသည်နီးလယ်စားစားချိန်မတိုင်သေးတော့စာကြည့်ကန်းမှပင်ဖေဖေရှိလိမ့်မည်လင်းသည်မမေ့လို့တကားတစ်ချက်ပင်မခောက်ပဲတကားကိုသည့်အတိုင်းတွန်းဖွင့်လိုက်ပါသည်စာကြည့်ကန်းသည်ပြတင်းမှဝင်သောအလင်းရောင်အောက်ဝဲလင်းမြင်နေကြလို့ခန့်ညားငြိမ်သက်လျက်ရှိသည်စာကြည့်စပွဲ၌ထိုင်လျက်ရှိသောဖေဖေကိုဘေးတစောင်းမြင်ရသည်စာအုပ်ထူကြီးတအုပ်ရှိချကဗလာစာအုပ်တအုပ်ဘောပင်တစ်ချောင်းနှင့်အလုရှုပ်နေပုံရသည့်ဖေဖေသည်တကားဖွင့်တန်ကြောင့်ဆက်ခနဲလှည့်ကြည့်ပါသည်လင်းကုံမြင်တော့တဆက်သေးမျက်မှောင်ကျုပ်သည်ဘောပင်ကိုကိုင်းလျက်သားပင်လင်းအားလှမ်းကြည့်နေသည်လင်းသည်စာကြည့်စပွဲအနီးသို့တွန်းဆုပ်ဆုပ်ပင်ကပ်လာသည်ဖေဖေဘလို့ပြောလိုက်မည်ဘလို့ဆိုလိုက်မည်ဟုပြင်းရင်လွှာရင်အားခဲလာခဲ့သောလင်း၏အတန်းမှာခုတော့တုံရင်နေပေသည်ဖေဖေသည်မျက်မှောင်ကျုပ်နေပုံကိုမပြောင်းဘာလဲပြောဟုဆိုလိုက်သည်လင်းပထမရတယ်လင်းဤစကားသံမှာခက်တိုးတိုးတွန့်ဆုတ်ဆုတ်။အော်အေးအေးကောင်းသားပဲ။ဖေဖေပြုံးမီနောက်တော့တိတ်တော်တာပဲ။စသဖြင့်ပြုံးမီသူ့ကိုပွဖက်လိုက်မီဟုလင်းထင်ခဲ့ပေသည်။တချိန်ပင်မပြောဘူးသောစကားမပြုတ်မှုဘူးသောအပြုတ်အမူဖြစ်တော်လဲ။ဒီတနှစ်တော့ရန်ကုန်ကျောင်းမှာဖေဖေပြောလိမ့်မည်ဟုထင်ခဲ့သည်။ခုတော့ဖေဖေသည်အစဉ်အလာမပြတ်ပင်သည်။အပြန်လန်းတစ်လျှောက်လုံးလင်း၌ကပ်ပါလာသောဝန်တာရှင်မျိုးချင်းသည်ခုတော့အငွေ့ပြန်ပျောက်တော်မူပမာမျက်လုံးမှာပင်အရိပ်ပြော့ပြော့သာထင်တော်သည်။ဘာပြောအောင်မလဲလင်ဖေဖေဒီမှာစာရေးလက်စာဖြစ်နေလို့ဟင့်အင်းလင်းသည်စာမျက်နှာထက်သို့ဖေဖေအကြီးတဖန်ရွှေခိုင်စာကြည့်ကန်အတွင်မှလီးတီလေးကန်ထွက်လာပါသည်ဖေဖေအချစ်ကိုလင်းထက်ပိုရခဲ့သောရနေသောစာအုပ်ထူကြီးများရှိရာစာအုပ်စင်ကိုတစ်ချက်မျှငဲဆောင်ကြည့်ခဲ့သည်တကားကိုလည်းအတန်မမီစေရန်တတိထား၍ပိတ်ခဲ့သည်လေးလံစဲခြေလမ်းများသည်ဇင်းကြံသို့ချနေမိသည်ဇင်းကြံတက်တက်လျှောက်လျင်ရေချိုးခန်းရောက်မီမမီရေချိုးပြီးပြီလားမမအောင်ဖွင့်ထားပုံရသည့်ရေဒီယိုတန်သည်ဧကန်းဘက်မှလွင့်လာသည်မမအောင်ဘာလုပ်နေပါလဲတပြက်စီလဲနေတုံးလားအဝိတွေမိဘူးတိုက်နေသလားခုနေလင်းကိုမြင်လင်တော့မမအောင်ကရဲပြီမီလမ်းတစ်လျှောက်အပြေးလာခဲ့သောလင်းနဲ့အိမ်ရောက်ခိုက်တွေ့ရသည့်လင်းကကွာခြားခဲ့ပြီအထူးသဖြင့်စာကြည့်ကန်းကထွက်လာသောဖိရှိကထွက်လာသောလင်းကပြောင်းလဲခဲ့ပြီဇင်းချံတွင်လင်းတွေ့တွေ့ဝေဝေရက်နေစေရေချိုးကန်းတကားဖွင့်တန်ကြရသည်မမေလင်းသည်လွင့်ကနေပင်မမေအနီးသို့အပြေးရောက်သည်ထမင်းရင်ရှားကတပတ်ယုံထားရသောရေဆက်လက်ရှိစေဖြစ်သောမမေတံပြေးသည်မမေဒီလင်းကိုအလိုက်တဲ့ပွေးဖက်လိုက်ပေသည်ငါသမီးလေးအဆင့်ဘလောက်ရတယ်လဲပြောပထမမမေလင်းပထမရတယ်မမေဒီလင်းဤနှစ်ဖူးကိုရွှက်ခနဲလုံနှမ်းလိုက်သည်အမလေးတော်လိုက်တာကွယ်ထင်သားပဲမမေဒီသားပဲငါသမီးလေးပထမမဟုတ်ရင်တောင်စုရမှာပဲဆိုတာမမေအပြုံးသည်လင်းအားရှင်မြူးလာစေသည်အတန်လေးထွက်အောင်ပင်တဟက်ဟက်ရင်မောသည်သို့တော်ခနာချင်းမှာပင်ဖဖေကိုမကျေနပ်သောစိတ်ကခေါင်းပြူလာပေသည်မမေလင်းလေဖဖေကိုစုရတဲ့အကြောင်းသွားပြောတယ်တိလားမမေသည်လင်းဤမျက်လုံးလေးများကိုတိတ်ဆိတ်စွာစောင့်စိုက်ကြည့်နေသည်လင်းဤမျက်ဝန်းများထဲ၌ဝမ်းနည်းအားငယ်ခြင်းသည်ဖိတ်ဖိတ်လက်လျက်မမေတပြင်းချတံမှာတူတူတက်တက်မပြောမီပင်အဖြေကြိုသိနေသလိုအဲ့ဒါဖိဖေကကောင်းသားပဲတဲ့ရဲလဲမရဲဘူးခုမမေလိုလည်းမရဲဘူးမမေသည်လင်းဤမေးဖျားလေးကိုပင်ပင့်မလိုက်သည်ဇပင်ကိုလည်းခတ်ဖော့ဖော့တက်ပြေးလိုက်ပါသည်စိတ်ထဲမှာတော့ဝမ်းသာမှာပေါ့တမီးလေးရဲ့ဗစက်ကသာထုံမပြောတာနေမှာပါလင်းသည်မျက်တောင်ပုတ်ခတ်ပုတ်ခတ်ပြုကမမေမျက်နှာကိုမော့ကြည့်နေသည်နှစ်သိမ့်စကားတန်ချိုချိုအေးအေးကိုကြားရတော့လေဟုတ်မှာပဲဟုတိတ်တဆိတ်တွေးသည်သို့တော်မျက်လုံးများမှာပင်ဝမ်းသာရိပ်မထင်သောဖဖေကိုမြင်အောင်ပြန်တော့နှခမ်းလေးတစ်ချက်မဲ့သည်သမီးဖဖေငငယ်တုန်းကဆိုသမီးဖွားတို့ကသားသမီးကိုရောက်တတ်မှာဆိုလို့တခါမှရှေ့တယ်မချင်းမွန်ဘူးတဲ့ချစ်မပြဘူးတဲ့သမီးကြီးကြီးတို့နှစ်ယောက်ကိုရောဖဖေကိုရောဒီလိုပဲထားခဲ့တာတဲ့ခုလင်းအလှဲ့ကြတော့လေသမီးဖေဖေကဖွားဖွားလိုလုံနေတာနေမှာပေါ့
ပြီးတော့ဖဖေကအလုရှုံနေတာကိုသမီးရဲ့ဖဖေကိုစိတ်မဆိုးကောင်းဘူးနော်မိမိသမီးလေးကလိမ့်မပါတယ်ဖဖေကအမြဲအလုရှုံနေတာပဲပြီးတော့ဖဖေလင်းကိုမချစ်ပါဘူးနောက်ဆက်တွဲဒီစကားကိုတော့မိမိမကြားအောင်ပါဇက်လှုပ်ယုံတာလင်းပြောလိုက်ပါသည်မိုးချုံမုံဟုမိမိပြောသောမိုးသည်တနေ့ကင်းလုံးတသဲမဲမဲရွာနေခဲ့လေသည်တိကိုင်းများပင်ရိမ့်ထိုးသည့်အထိလေလဲတိုက်သေးသည်ညနေ3နာရီတတမှာတော့မိုးဆဲခဲ့ပြီးနေအောင်ထွက်လာပြီးလင်းသဘောကျအဆုံးချိန်ရောက်လေပြီးလင်းသည်နေလဲကင်းတလျှောက်ရုပ်ပုံဆွဲခြင်းပုံမြင်ဖက်ခြင်းနဲ့အိမ်ထဲတွင်ပြင်းပြင်းရိပ်ရိပ်ကုန်နေကနေပွင့်သည်နှင့်ခြံထဲဆင်းရံပြင်သည်ရေရင်ချိုးရအောင်သမီးရဲ့ဟုမိမိပြောလဲမရဆော့ပြီးရင်ပေဦးမှာပဲမမေရဲ့ဆော့ပြီးတော့မှချိုးမယ်နော်ဟုစောဒကတက်သည်သူ့လက်ဆွဲတော်မမအုံမှာဆက်အနှင်းတင်နေလေသည်မမေထုတ်ပေးထားသောပစိုးဟောင်းတစ်ထဲကိုဆက်ချောင်းဖြောင်းရန်အပြန်ပြန်အလန်လန်နင်း၍နေသည်ဆက်တန်တချောင်းချောင်းမြည်နေစေလင်းတယောက်ခြံထဲရောက်ပြီးခြံထဲတွင်မိုးရေများစွာမတင်ပေခြံမြေမှာဂဝန်ခင်း၏ဂဝန်လွတ်သောနေရာလေးအချို့တွင်သာရေအိုင်တသေးလေးများတင်နေသည်မြေနှက်မှာတင်းနေပေသည်မူရည်ဇက်တို့သည်ပန်းပင်များပေါ်မှတည့်ရွက်တို့ပေါ်မှတင်ကြံဆဲရှိသည်လလန်းမီသောတည့်ရွက်များကိုလက်နှင့်တောက်လင်ရေဆက်များထောက်ခနဲကြွေကြပုံကိုလင်းသဘောကျလာသည်ရေဆက်ဆက်အိုင်နေသောနေရာတွင်တော့လက်ဝါးလေးနှင့်တဖြန်းဖြန်းရိုက်စော်သည်ခြေထောက်ကိုလည်းရေထဲချလိုက်နှုတ်လိုက်လို့သည်ခေါင်းဝင်အင်းကြီးအဝါနုတို့ပင်ရေဆက်များဆင်၍နေသည်မိမိသားအေကန်းတဝိုက်ရှိလင်တော့ဖနက်ချုပ်အထိရောက်လာကလင်းကိုမန်တော့မည်ခုတော့မေမေကမိဖို့ချောင်းမှာအိမ်ရှိသူတော်တော်နဲ့ထွက်လာမည်မဟုတ်သေး။ဒီနေ့ညနေဦးဦးလာမည်။ဦးဦးလာမည်ဆိုသည်ကိုမမအောင်အပြောနှင့်လင်းသိရသည်။မေမေဟင်းစီစဉ်ပုံနှင့်ပင်မမအောင်သိသည်တဲ့။မေမေသည်တနေ့ကင်းလုံးနီးပါးမိဖို့ချောင်းမှာအချိန်ကုန်နေပေသည်။မေမေအနီးသို့လင်းဆက်ရောက်လင်းပိန်ဥများရေစုစုနှင့်ပြုတ်တာတွေ့ရသည်။မုံညင်းစိမ်းများအသင့်တင်ထားသည်။ပိန်ဥကိုသာဟင်းချိုချက်နေပြီးညနေဆောင်တော့မှမုံညင်းခတ်မတဲ့။ငါချင်အောင်ထောင်းမတဲ့ဟင်းရွက်စုံကိုစမ်းမုံနည်းနည်းထဲကလှော်ကပင်စိမ့်အုံမတဲ့မိမိဖခင်လင်းဤဖိုးဖိုးသည်တက်တော်ဝင်တန်းတူဖြစ်ရာဖိုးဖိုးပြောင်းရွှေ့ရာနေဒီသားတလျှောက်မိမိတို့သားအမိလိုက်လာခဲ့ရသည်ဦးဦးတို့မျိုးတွင်ငါးရမ်းမဆကကိုရန်ចောင်းသူဘဝအထိမိမိနေခဲ့ရသည်ဖိုးဖိုးအလုတ်တဖန်ပြောင်းရွှေ့တော်မှပင်မိမိတို့ထိုမျိုးကခွာလာရသည်ဒီတော့ကချင်ပြည်နယ်တဝိုက်စားသုံးတတ်သောအစားအစာမျိုးကိုမိမိဆွဲလာပေသည်မော်လမြိုင်သားဖေဖေကမူမိမိမက်မော်သောအထက်ဒေသကဟင်းဆက်များကိုနည်းနည်းပင်မကြိုက်လင်းသည်လည်းဖေဖေချေရနှင်းကတိတ်မကြိုက်ဖေဖေလိုတော့လုံးလုံးမစားတာမဟုတ်စားတော့စားသေးသည်လင်းနှင့်ဖေဖေကြောင့်စားဖို့မရှိသလိုဖြစ်ရသောမိမိသည်သူ့အကြိုက်ဟင်းများကိုအထူးတလဲလုံးမစားတတ်ပါပြီမွန်ဟင်းရခိုင်ဟင်းဗမာဟင်းများကိုသာချက်တတ်သည်ငပိဤသို့မဟုတ်ငပိတောင်းနှင့်တူစရာအစုံကတော့ဟင်းပွဲတိုင်းပါမည်ခုတော့ဖြင့်မေမေဆက်သမျှနှစ်နှစ်ချက်ချိုက်အားပေးမိဦးဦးပေါ်လာသည်အိမ်လွမ်းသောဦးဦးသည်အလွမ်းပြေစားရသလိုမေမေမှလည်းချက်ကျွေးသမျှအပါတရားစားပုံနှင့်ပင်ပြုံးရွှင်ကျင်နေလျက်ဦးဦးသည်တင်းငွေတွေတွင်ပုံမှန်လိုရောက်လာတတ်သည်ကြံနေများမှလည်းစိတ်ကူးပေါက်လင်းပေါက်သလိုရောက်လာတတ်သည်ဦးဦးအဆောင်နှင့်လင်းတို့အိမ်သည်အေးအေးလူလူလမ်းလျှောက်ယုံများနှင့်ရောက်သောအကွာအဝေးဖြစ်ရာချန်တကားဝ၌မမမုံရေလင်းရေဟုခေါ်တန်ကြားလင်ပင်ဦးဦးရောက်ကြောင်းသိနိုင်ပြီးခုနေကသစိမ်းမဟုတ်တော့တော့လဲခြံရှိရောက်လင်ဒီအတိုင်းမဝင်ခေါင်းလောင်းကိုအရင်လှုပ်တက်သည်တနင်းကွေ၌ခြံဝါကခေါင်းလောင်းတန်ကြားလင်လုံးလက်ဆကစားလက်ဆကိုရက်ကလင်အပြေးထွက်၍ကြိုရသည်မလာမီလဲဦးဦးကိုမျှော်ရသည်အ ਨੇ ဆုံးတော့အိမ်ထမင်းဟင်းစားရတာပေါ့ကွာမကြမကြလာပါဟုဖီဖီကိုရိုင်းကဖိတ်ခေါ်ရာကြံအိမ်သားများကတော့စိုးပဲမရှိပြီလင်းကကစားပေါ်မျောသည်မိမိကစကားပြောပေါ်မျောသည်မိမိနှင့်ဦးဦးတွင်ပြောစရာစကားများစွာရှိပေသည်လင်းတစ်ချိန်ပင်မရောက်ဘူးသောမြို့ကလေးအကြောင်းပြောကြသည်အေယာဝတီမြစ်အကြောင်းမြို့ဤဘယ်နေရာကကြည်ကြည်မြင်နိုင်သောတောင်တန်းများအကြောင်းလှသောစိတ်ကန်းနှင့်တက်တန်းရင်ကုတ်ကိုပင်များအကြောင်းမွေလိမ်မွေကောက်ကုန်းစင်ကုန်းတက်လမ်းတွေများအကြောင်းညစ်ချင်ခောက်ဆွဲခေါ်ဖို့ဗဒဲကောမုတ်တီစသောစားစရာများအကြောင်းမမော်တမ်းပြောကြသည်တပေါင်းလာ၌ပြုလုပ်တတ်သောရွှေကြီးနာဖျားပွဲတရင်ကျွတ်လာ၌ပြုလုပ်တတ်သောတိန်တော်ကြီးဖျားပွဲများအကြောင်းလည်းပါသည်မိမိကဇက်ကြိုက်သည်ကတော်ကံအပြူတော်ရင်းတို့မှကစနောက်ပိုင်းဆက်အထိကြည်ကျင်သည်ဖျားပွဲရောက်ပြီဆိုလျှင်အ ਨੇ ဆုံးတော့၃ညလောက်ကြည်တဲ့ဥဥကမူဒီမြဇက်ကြိုက်သူမဟုတ်သို့သောဇက်ကြည့်ဘူးသူသဘောကျသူပင်ဖြစ်ရာမိမိပြောသည်မြအလိုက်တဲ့စကားပြန်နိုင်သည်ဒီမြမကဥဥသည်မိမိလိုပင်စာအလွန်ဖတ်သူဖြစ်ပေသည်
မိမိဝယ်ထားတတ်သောဝတ္ထုစာအုပ်များမဂ္ဂဇင်းများကိုတနင်္ဂနွေလတိုင်းနှားတတ်သည်တပတ်များအကြာပြန်ရောက်လင်သူဖတ်ခဲ့သောစာအုပ်များအကြောင်းလည်းမိမိနှင့်ပြောတတ်ပြန်သည်ရံဖန်ရံခါတော့ရောက်တဲ့ရံရံပြောကြသည်တခြင်းအကြောင်းလည်းပါသည်ရုပ်ရှင်အကြောင်းလည်းပါသည်ចောင်းသားဘဝအကြောင်းလည်းပါသည်အထက်တန်းចောင်းသားဘဝတက္ကသိုလ်ចောင်းသားဘဝရင်းသည်စော်ကစားရန်အာယုံကြနေခြင်းမဟုတ်ဘူးဆိုလင်မိမိတို့နှင့်မလန်းမကန်းနိုင်အစဉ်ငေးမောနားထောင်တတ်လေသည်အဲ့ဒီတော့ကဖေဖေပြောင်းရလို့သာပြန်ပြောင်းလာရတယ်ငယ်ကလေးကနေလာရလို့ထင်ပါရဲ့တိတ်ပျော်ခဲ့တာပဲမန္တလေးရောက်ခါစားကမပျော်ဘူးတင်ကြီးတို့လိုတငယ်ချင်းတွေကိုလည်းလွမ်းရတာပေါ့ကွယ်မျက်ရည်နဲ့မျက်ခွက်ပေါ့ဘယ်ပြောကောင်းမလဲဒါဆိုမမမော်မန္တလေးမှာပဲ၁၀တန်းအောင်တာပေါ့အင်းပေါ့88မှာ၁၀တန်းဖြည်တာလေတကယ်နှစ်မှာမလမှာဖုံးမော်အေးခင်းရှိလို့အေးပြီးကြမှာဖြည်ရတယ်၁၀တန်းလဲအောင်ရောတက်သူတွေလဲပိတ်သွားတော့တာပဲကြောင်းပြန်မဖွင့်ခင်ဖေဖေဆုံးနေကြောင်းလဲပြန်ဖွင့်ရောမေမေအိတ်ရတယ်လဲနေတဲ့အချိန်ဖြစ်နေတော့ပြုစုမဲ့သားသမီးကလည်းကိုတယောက်တည်းမှမတက်ဖြစ်တော့ပါဘူး။နောက်တော့လင်းတို့ဖေဖေနဲ့အိမ်အောင်ကြတာပဲ။ဖေဖေနဲ့အိမ်အောင်ကြရောလင်းကိုမွေးရောဟုနားလေတလောက်လင်းစကားဝင်ထောက်လင်းမမေရောဦးဦးရောရေချသည်။အခုမမမော်အမေရောမန္တလေးမှာပဲပေါ့။နေကောင်းတယ်မဟုတ်လား။မမေမျက်နှာညှိုးသွားပါသည်။မမေဆုံးပြီညီညီရဲ့မမမော်လက်ထက်ပြီးနောက်တစ်နှစ်မှပဲဆုံးတာလင်းကိုတော့မမေမတွေ့လက်ရဘူး။လင်းဟာသူ့အဖေဘက်ကအဖွားတယောက်ကိုပဲဖွားဖွားခေါ်အားရှာတယ်။ဦးသည်မျက်နှာတစ်ချက်ပြက်သွားသည်အပြုံးတိကနေရက်သွားသည်မမေထံကအကြည့်လွဲကလင်းကိုလမ်းကြည့်သည်ကျွန်တော်မသိလို့မမမော်ဟုခက်တိုးတိုးဆိုပါသည်ရပါတယ်ညီညီရဲ့